Alamu menglaba. Ini na thong na se kuna no. Jawaru kazaya re. Covid yoga jam. Ei maluk dong ni lima no. Tisengaya la bom nya swa. Jogaya no. Todo le piyata kaya ni le. Jawaru chinde tujam. Tuye no kopato ne. Tuye tama jansa ne. Ate no ma shile yoji duri aluma. Tatui tatate pyapoya dre. Tama jansa ne ma. Jang pui ma ten no ma. Wan yang soa ne tama jansa pehi la loya le no. Dine mita suri wan yang soa ne tama jansa ne ma. Jawaru alu pao kwe ya le de jap ya ke jiro chu chi wa ma le. Ini pertama usaha ne jama ba pyo jana le sa kuna tama jansa ame phe lo da di yo le ya. Jama ba lo di teku taka tanya no. Tanya yui bi ma di ame phe lo lo de kha ma. Adika ati kuna mekon san kushi be. Ere mekon san ku ma takku be. Api ma chi nong chen so la pa. Jana halu atama jansa be. Dawi me pi ya re akha ma bo no. Tama chen api le tama jansa le ma. Tama jansa paheri ya me pi ya. Api ma nga tama jansa. Dari me tama jansa baluk lene de, no? Jangan nak de nai lau on baluk ti tama jansa ga dogo de piwa de. Tu suan sam nai le so ti bo yan te dau be kon to da. Wala so patama me ko mo aphi chi lai da ma no ka pat do yi. Pyo ye na yi so ri ne jaw ro atte yi atte Tabenel yora mana. Now we ma di ajun jamaru ya ye che se. So tama jama le thu ye dai me. Tama jama on no to ye attention lu ya ta ma da khaza ya. Elo ko no. So adai ka ya shi no. Aphi ma tama tia la ba go pyo jan na le. No pa to tama tia lan ne tu le. Te lan pyo to ye bro ma Bangkok yung mali. Takau ko jodan na jamoro la jora. Pemaliat yang orang lama baru dia. Oh, di orang nale ya kan ni lema. Pena di jamoro aku ini ya kan ni lema. Lama baru jamoro yang aku ya lale. Tak naik apa. Tamatialan, buat tamatialan ni dua kali. Jamau ya, bawa tu syakya, pandai ya, bawa tu syakya kerja le ya, atau amau le ya, era yang mama, tema dia lantai, mana lantai lagi, suwi mat berada, nawi mat di bataya segala sorale, no, ini jamau segala new berada, no, cini mere segala berada ne sempurna, dan Taya segala dunia ya tetap remah, semua tuai tu tetap biar ni. Elo kono tamatia ya ada anek boleh tamah jansa, cuma rupiah le no, cuma lujana no kepadanya. Taya piada, taya lain cuma rupiah sempol, dedana, hayat kaya dedana piada. Di tanah utang kanjubi, malam tu ni atisya lojan, tiye atita mak kaya bila awak jenis ya. Tahu lah dia ini nuko pato surah betul siapa, luris siapa bubu betul siapa, tahu lah dia kerja siapa. Kalau tahu lah dia ini nuko pato kau dia thane. Bilo Tayaro sola, di le koi atata ma thu tayaro jamaro ga yuten wa samo so ye gaba lo ka ji da ma jamaro alen le sa phet no
နောက်ပြီးမှတရားစကားနှုတ်တော်ထွက်တရားစကားဖယားသခင်ရဲ့နှုတ်တော်ကလည်းထွက်တဲ့စကားနဲ့စကားလုံးတိုင်းမှာတရားတော်ဖြစ်တယ်ဆိုတော့ဒီနေ့တမန်ကျမ်းစာဆိုတဲ့ဒီကျွန်တော်တို့ကိုင်နေတဲ့ကျမ်းစာလေးရဲ့အတိတ်အနှစ်တွေကိုပေါ့နော်ဘလောက်ဖြစ်လူကြောက်ရဲ့အသက်တာမှာဒီတမန်ကျမ်းစာကလူကြောက်ကိုလမ်းပြနိုင်တယ်သူကအလင်းဖြစ်တယ်ဆိုတာလေပေါ့နော်အကုန်လုံးတမန်ကျမ်းစာရဲ့အတိတ်အနှစ်နဲ့လူတွေကိုအမြဲတမ်းလမ်းပြနိုင်တာကိုပေါ်ပြထားတဲ့အတွက်ကြောင့်နော်ဒီနေ့တမန်ကျမ်းစာလေးမှာအထူးတပြည့်မေခွန်း12ခုရဲ့အဖြေမှာ12ခုရဲ့အဖြေရတော့တမန်ကျမ်းစာပါပဲအဖြေမှာကတမန်ကျမ်းစာပါပဲတို့လေအဲ့တမန်ကျမ်းစာရဲ့လေးနဲ့မှုတမန်ကျမ်းစာရဲ့အတိတ်အနှစ်ကိုဒီနေ့ကျမတို့နှုတ်ကပတ်တော်ပေါ်ပြထားတဲ့အတွက်ကြောင့်ဒီမေခွန်းလေးကိုဒီနေ့ဒီမှာရှိတဲ့ယုံကြည်သူတွေအားလုံးခံစားနိုင်ဖို့အတွက်ကျွန်မဒီမေခွန်းလေးကိုထုတ်လိုက်တာဖြစ်ပါလေနော်နှုတ်ကပတ်တော်ကလေးနဲ့နှုတ်ကပတ်တော်ကဒီနေ့တကိုးနဲ့ပြောရတယ်နှုတ်ကပတ်တော်ကအသက်ရှင်တယ်ဆိုတော့ဒီနေ့ပေါ်ပြချင်လို့ဖြစ်ပါလေကဲဒီနေ့ကျွန်တော်တို့နှုတ်ကပတ်တော်တွားကြရအောင်ဘုရားသခင်ကျေးဇူးတော်ချီးမွမ်းပါလေနော်တမန်ဟိုမြန်မာပြည်တပြည်လုံးဒီနေ့ဆိုလို့ရှိရင်အတဲတော်တိုင်းမှာတမန်ကျမ်းစာနေ့ပြုလုပ်ကြမှာအောင်အတဲတော်တွေမှာလုပ်လို့မရဘူးနော်ဟိုဘာလဲဘယ်ကနေလဲပဲ online ကနေပဲတွားကြမယ်တမန်ကျမ်းစာနေ့ကိုကျင်းပကြမှာဖြစ်ပါလေဆိုတော့ဒီနေ့2020ခုနှစ်ကျမ်းစာအသိကြီးကအဓိကထားတဲ့တမန်ကျမ်းစာနေ့ရဲ့ဆောင်ပုဒ်ခေါင်းစဉ်ကတော့မိသားစုတွေနှုတ်ကပတ်တမန်ကျမ်းစာဆိုရဲအမတားထူးခြားတယ်နော်အမတားဝမ်းမြောက်စရာကောင်းတယ်တဲ့တိုင်းတမန်ကျမ်းစာအသိကြီးခေါင်းစဉ်ပေးတယ်တို့တရားဟောချက်တွေပေးတယ်ကိုကျက်ရင်ကိုရဲ့အသက်တာမှာတုတ်ထင်အောင်ဟောတယ်မတုတ်ထင်ကိုနှုတ်ကပတ်တော်တက်ပြန်ဖြစ်နေတယ်ဆိုတော့ဒီရဲ့အတွက်ကတော့အရာကိုအချိန်အခါကနဲ့ကာလနဲ့ပေါ်တော့ရန်ကိုက်နေတယ်လို့ကျွန်တော်ခံယူတယ်။ကိုဗစ်ကာလဖြစ်လာတဲ့အခါမှာနော်တကဘာလုံးမှာလူတောင်ချထားတယ်။တကဘာလုံးမှာတို့အစိုးရမင်းရပါကြောင်းရတယ် stay at home နဲ့ဆိုတော့ဖြစ်ခါစားဆိုလူတိုင်းတုံလို့တယ်လေကြောက်တယ်လေဘယ်သူမှအပြင်မထွက်ချင်ဘူးအခုတည်းပဲနော်ကျွန်တော်တို့အမြဲတမ်းလူစီကားနေတဲ့ပုံတိုက်ကြီးအခုတည်းလူတွေကမစီကားနိုင်တော့နော်အလုံးလုံးနေတဲ့လူတွေဘာဖြစ်လဲအလုံးမလို့ရတဲ့ချင်းအများကြီးရှိတယ်အဲ့လိုအချိန်ခါမျိုးမှာတမန်ကျမ်းစာအသေးကြီးကနော်မိသားစုအတွက်နှုတ်ကပတ်တမန်ကျမ်းစာတရားကိုဒီနေ့စင်ကြအောင်ပြတဲ့အခါမှာဘာခံစားလဲဆိုဖယားတကယ်ကသူ့သားသမီးတွေကျွန်မတို့ဘလို့ထိချက်တယ်လဲဆိုကျွန်မကျင်တယ်မှာခံစားနေတယ်။မှန်ပါလေနော်ဒီ COVID-19 ရောဂါမဖြစ်ခင်တော့မိသားစုတစုရဲ့ရုံးတော်မှုကိုစဉ်းစားပါ။တမီးတွေသားတွေလည်းကြောင်းသွားအမေလည်းသူ့အလုံးနဲ့သူအဖေလည်းသွားနဲ့သူနော်ညနေပြန်ဆုံတဲ့အခါမှာလေနော်အချိန်မပေးနိုင်ဘူးမောကြတယ်ပိုင်းကြတယ်နော်ကဲသမန်စာရကစတောင်းတယ်ပြီးရဲ့အိတ်ကြတယ်ယုံကြည်သူတွေရဲ့တတ်တာဒါမဲ့ဒီအချိန်ကာလလေးမှာစင်ကြယ်တဲ့အခါမှာတချို့တွေယုံတော့လို့မရဘူးဘာလို့ရလဲအိမ်ကနေအလုပ်လုပ်ရတယ်မိသားစုတွေအားလုံးကိုကြောက်တဲ့အကုန်လုံးပိတ်တယ်အိမ်မှာမိသားစုတွေဆုံးတယ်ဆိုတော့ဒီမိသားစုတွေဆုံးပြီးဆုံးအောင်လုပ်ပေးရတော့တော့လုပ်ပေးရတယ်။ဘုရားတကယ်လုပ်ပေးတာ။ဘုရားပေးတဲ့ကိုဗစ်ဒါပေမဲ့ဒီကိုဗစ်ကမကောင်းတာရှိတယ်လို့ကောင်းတဲ့အပိုင်းနဲ့ဒီနေ့ကျွန်တော်တို့ပြန်ယူလို့ရှိရင်ကိုဗစ်ကာလမှာ
လူတွေအားလုံးအိမ်ထဲမှာပုံအောင်ပြီးမှဒီယောဂဆိုးရတဲ့ကဲလို့ဖို့ရတဲ့အသက်ရှင်ရတဲ့အခါမှာဒီလေတမကျမ်းစာအင်းကြီးပြောတယ်မိသားစုအတွက်ဟာဒီလေဘာလို့ရမယ်ချင်းလဲတမကျမ်းစာကိုဖတ်ရမယ်ချင်းမိသားစုတွေတမကျမ်းစာကိုခေါ်အားယူရမယ်ချင်းမိသားစုတွေတူတူဆုတောင်းရမယ်ချင်းမိသားစုတွေဖယားနဲ့မွေလျော်ခြင်းနဲ့အသက်ရှင်ရမယ်ချင်းတော့ဖယားတကယ်မှဒီကိုဗစ်အားဖြစ်နေတဲ့အချိန်မှာကျွန်တော်ယုံကြည်သူတွေကိုတွင်တင်ပေးတော့ဒီနေ့ကျွန်တော်တို့တွေ့ရပါတယ်။ဒါကြောင့်ဒီနေ့တို့ပေးတဲ့လောကပတ်တော်ရဲ့ငေါင်းစင်နာပဲတကယ်ပဲဖျားစရာလာတဲ့လောကပတ်တော်ဖြစ်တယ်လို့ကျွန်တော်တို့ခံယူပါတယ်နော်ဆိုတော့ဒီနေရာမှာကျွန်တော်တို့ကြည့်တဲ့အခါမှာဒီကိုဗစ်ရောဂါအပြင်မိသားစုတွေကိုချစ်ကိုတို့ကြောင့်မပြောလို့ဘာလို့တခြားစီနေရတယ်ဆိုတော့မိသားစုတွေစုံစုံညီညီနဲ့ကျွန်တော်တို့အခုလိုနေရတဲ့အခါမှာကျွန်တော်တို့လူတမာတရားနဲ့တယောက်နဲ့တယောက်ဆွေးနွေးပြီးမှခွန်အားပေးကြပြီးမှတိုက်တွန်းကြပြီးမှအတူတူဆုတောင်းကြပြီးမှနေတဲ့အခါမှာကျွန်တော်တို့အတွက်မိသားစုကိုတန်ဖိုးထားလာတဲ့စိတ်ရှိတာအခုကဘာလီမိသားစုမှာကျွန်တော်တို့လုပ်တာတစ်ခုရှိတယ်ကိုဗစ်ဖြစ်ပြီးဧပြီလမေလနော်မေလတော့ကစားတယ်ကျွန်တော်မပြောကျွန်တော်တို့ဘာလုပ်လဲဆိုတော့ဖျားကြောင်လည်းပိတ်ထားတယ်လူတွေကလည်းဘဲမှတအိမ်နဲ့တအိမ်ကတွားတယ်ဘို့ကလည်းအားနာကြတော့ပေါ့ဟောလဲဆိုတော့ stay at home ဖြစ်နေတဲ့အခါမှာအဲ့ဒါလည်းကျွန်တော်တို့ဘာလုပ်လဲဆိုတော့ online နဲ့ Bible study ညမှာလုပ်တယ်ကဲပါဝင်ခြင်းတဲ့လူပါဝင်ပါဆိုတော့ဦးချင်းကိုဖိတ်ခေါ်တယ်ပါဝင်တဲ့လူ22ယောက်ရှိတယ်အဲ့ဒါ Monday to Friday လုပ်တယ်ပြန်တကယ်ကျင်းလို့ချင်းဝင်တယ်အသေးတော့မှဘာလဲမနစ်ကလေးကကျွန်တော်တို့တမချလာတင်ကြချင်းမရှိဘူးနော်တမချလာတင်ကြချင်းမရှိဘူးအရင်တော့ရှိခဲ့လုံးဝမလုပ်နိုင်အချိန်ဖျားစပေါ်တဲ့အချိန်တွေကအကန့်အသတ်ရှိတာတမျိုးလူတွေကတော့ပတ်တော်မှာယုံကြည်သူတွေကတော့ပတ်တော်မှာစိတ်ဝင်စားကြတာတမျိုးဘလို့မလုပ်နိုင်ဒါပေမဲ့ဒီကိုဗစ်-19 ရောဂါအဖြစ်ဒီနေ့ကျွန်တော်တို့ညတိုင်း Monday to Friday ဝမ်းမြောက်စွာနဲ့အမှားချမ်းသာကိုတစ်ခါနဲ့တည်ယူကြတယ်ဝမ်းကြောက်စွာနဲ့ပါဝင်တဲ့လူတွေကလေသူတို့အသက်တာမှာခံစားရတဲ့ကောင်းချီးမင်္ဂလာတွေရတွေ့ကြတယ်။သူတို့ရဲ့အသက်တာမှာခံစားရတဲ့တစ်တေခံချက်တွေအမျိုးမျိုးကြရတယ်။အိုးမချိုးလို့ခံစားတဲ့လို့တစ်တေခံလို့ဆိုကျွန်တော်အရာစိတ်နှလုံးထဲမှာကြည်လို့တယ်ကြည်လို့တယ်။တမန်ကျမ်းစာတဲ့နေရာမှာပါတဲ့လူတွေရဲ့အသက်တာမှာတမန်ကျမ်းစာရဲ့ထိတွေ့မှုတကူလို့တွေ့ရတယ်။သူတို့ရဲ့အသက်ရှင်ခြင်းမှာဖယားကိုပို့ချက်လာတယ်။လောကပတ်တော်ဖတ်ခြင်းနဲ့လောကပတ်တော်သိခြင်းနဲ့အဲ့ဒီလောကပတ်တော်အမောကိုလာပြတဲ့လောကပတ်တော်ဆိုတော့ထင်ထင်ရှားရှားသိလာတဲ့အခါမှာယနေ့ပါဝင်တဲ့သားသမီးတွေအားလုံးနော်ဖိတ်ခေါ်စရာမလိုရှင်နာရီထိုးပြီးနှိပ်လိုက်တာတန်းမယ်ကိုနိုင်ထိုးပြီးနှိပ်လိုက်တာတန်းမယ်ဖျားတဲ့ကြီးလို့ချီးမွမ်းတယ်ဒါကြောင့်ဒီကိုဗစ်ကာလဟာမိသားစုအတွက်နှုတ်ပတ်တော်ဖြစ်တယ်လို့ဒီနေ့ကျွန်တော်တို့ကာနီမိသားစုအတွက်နှုတ်ပတ်တော်တမန်ကျမ်းစာနေဖြစ်လာတယ်လို့ဒီနေ့ကျွန်တော်တို့ခံကြပါတယ်တက်တယ်လည်းခံကြပါတယ်ဆိုတော့ဒီနေ့မှာကျွန်တော်ထပ်ပြီးပြောရတာကဘုရားတကယ်ကဘာဦးဆာမှာအာဒမ်နဲ့အေဝါကိုဖန်ဆင်းတယ်အာဒမ်နဲ့အေဝါကိုဖန်ဆင်းတဲ့ပြီးတဲ့အခါမှာအေဒီဥယျာဉ်မှာပဲတို့နှစ်ယောက်ကိုအိမ်ထောင်ပြုတ်စီပြီးမှအေဒီဥယျာဉ်မှာပဲအေဒီဥယျာဉ်ဟာဘုရားသခင်ရဲ့ပြုတ်တဲ့အိမ်ထောင်အစဖြစ်တယ်
ဆိုတော့အာဒမ်နဲ့အေဝါဖျားပြုတ်ပေးတဲ့အိမ်ထောင်ကဘာဦးရဲ့အိမ်ထောင်မှာဆက်ဖြစ်တယ်အဲ့ဒီဇနီးမောင်နှံအိမ်ထောင်ခုဒီဆောက်လာတဲ့အခါမှာဖျားကလုံးဝပြတ်မထောင်ကျမ်းစာထဲမှာရှိတယ်သူမလုပ်တယ်ညနေတိုင်းအမြဲတမ်းသွားတယ်ဖျားကကညနေတိုင်းသွားပြီးမှအာဒမ်နဲ့အေဝါနဲ့ဖျားကမိသားရောက်ဖွဲ့တယ်ဒါဖျားကရဲ့အလိုကဘာဦးကြောင့်မဒီနေ့ကျွန်တော်တို့ဖျားကနှုတ်ပတ်တော်အပြင်ပေါ်ပြထားတယ်ဒါကြောင့်ဒီနေ့ကျွန်တော်တို့အသက်တာမှာဖျားကလူနဲ့မိသားစုနဲ့မိသားရောက်ဖွဲ့တဲ့ဖျားဖြစ်တဲ့အတွက်ကြောင့်ဒီနေ့ကျွန်တော်တို့ခက်ကာလာခြင်းမှာဖျားကကျွန်တော်တို့မပေးထားတာလေနှုတ်ကပတ်တမန်ကျမ်းစာပေးထားတယ်မိသားစုကဒီနှုတ်ကပတ်တမန်ကျမ်းစာနဲ့မိသားရဖွဲ့ပြီးမှအဲ့ဒီတမန်ကျမ်းစာကိုခံယူနှလုံးသွင်းပြီးမှအသက်ရှင်ဖို့ရန်တို့ဒီနေ့ဖျားတဲ့အလိုလိုရှိတယ်ဆိုတော့ဒီနေ့ကိုပြချင်ပါတယ်ပြီးတော့ကမ္ဘာလောကကြီးထဲမှာဒီနေ့ကြည့်တဲ့အခါမှာအိမ်ထောင်တွေအများကြီးရှိတယ်ဟိုတာဝနာပအိမ်ထောင်တွေကျွန်တော်တို့ပြောကြအောင်နော်ကျွန်တော်တို့ခရိယာအိမ်ထောင်တွေအများကြီးရှိတယ်နော်အဲ့ဒီခရိယာအိမ်ထောင်မှာနှမျိုးနှစ်စားရှိတယ်ဒီနေ့ကျွန်တော်တို့တွေ့မြင်ရတာအမတာမမိသားစုရဲ့ချစ်ချစ်ခင်ခင်နဲ့စီစီလုံးလုံးနဲ့ပေါ့နော်ဖယားကိုချစ်တဲ့ဖြစ်ပါနှုတ်ကပတ်တမန်တရားနဲ့တခါလေးညတိုင်းညဝတ်တွေလောက်ကြတယ်တရားနဲ့တရားတော့ဟိုခေါ်အားပေးကြတယ်ဆွေးနွေးကြတယ်အဲ့ဒီအိမ်ထောင်မှာအမတမ်းမပြောစရာပေါင်းတယ်ဘာလို့လဲညတိုင်းဖယားတကယ်နှုတ်ကပတ်တော်ကိုမိသားစုခံယူတဲ့အခါမှာသူတို့ရဲ့အသက်တာမှာတယောက်နဲ့တယောက်ချစ်ချင်းနဲ့တော့ပွားများတယ်ခွန်တော်ချင်းတရားရှိတယ်တော့ပတ်တော်အဖြစ်နားလည်နိုင်တဲ့အရာတွေရတယ်အဲ့ဒီမိသားစုအိမ်ထောင်မှာအမတာမှပြောစရာကောင်းတဲ့ခရိယာအိမ်ထောင်ဖြစ်ပါတယ်နောက်အိမ်ထောင်တစ်ထောင်ရှိတယ်ဘယ်လိုအိမ်ထောင်လဲယုံကြည်သူတို့ယုံကြည်သူပဲလောကပတ်တမကျမ်းစာကိုအလေးမထားတဲ့အိမ်ထောင်ခရိယာအိမ်ထောင်အဲ့ဒီအိမ်ထောင်ကျတော့ဘာခံစားရလဲအဖေကလည်းကြိုက်တယ်လို့သိရှင်ခရိယာတော့ခရိယာပဲနော်အမေကလည်းအိမ်မှုကိစ္စနဲ့သူသားသမီးကိစ္စနဲ့ပဲသူလုံးထွေးပြီးမှသူကိုယ်တိုင်လည်းကျမ်းစာမဖတ်လောကပတ်တော်မခံယူအသက်တာမှာလောကပတ်တော်မရှိသားသမီးတွေကိုလည်းမတုံတင်နိုင်သူသားသမီးတွေလည်းလောကပတ်တော်နဲ့လာမပြနိုင်တယ်ကြာလာတဲ့အခါမှာဖြစ်တယ်သားသမီးတွေလည်းလွတ်ချင်တယ်လို့လွတ်လုပ်ချင်တယ်လို့နောက်ဆုံးပြောတော့အဲ့ဒီထမှာပါဖြစ်တယ်ဖယားတကယ်မဟုတ်ဆိုတော့ဘူးဖယားမရှိတော့ဘူးလူကပတ်တမကြာတာမရှိတော့တဲ့အခါမှာအဲ့ဒီအိမ်တော်မှာသားသမီးတွေကြီးလာလေဘာဖြစ်လဲလုံးဝအရှင်လက်နဲ့ရဲရဲရောက်သွားတဲ့ထောင်ပျော်ရွှင်မှုဆိုတာတော့အိမ်ထောင်မှာဖယားတကယ်အစပြုတ်ခဲ့တဲ့အိမ်ထောင်အဲ့ဒီအိမ်ထောင်ကလုံးဝပျော်ရွှင်မှုဆိုတာမရှိတော့ဘူးကမ္ဘာမှာအဲ့လိုအိမ်ထောင်မျိုးယုံကြည်သူတွေရဲ့အသက်တာမှာအိမ်ထောင်မျိုးအိမ်ထောင်တစ်ခုရှိတယ်ဒါကြောင့်ဒီနေ့ဒီမှာရောက်ရှိလာတဲ့ယုံကြည်သူတွေကျွန်တော်တို့ရွေးချယ်ရမယ်ကျွန်တော်တို့ရဲ့အိမ်ထောင်မှာအာဒမ်နဲ့အေဝါတဲ့တက်ကလေးကယနေ့ထက်တိုင်အောင်ဖယားတကယ်ဆုံးဖြတ်ပေးတဲ့ဖယားတကယ်အစပြုတ်ပေးတဲ့အိမ်ထောင်ဖြစ်တယ်ဒါကြောင့်ဒီနေ့ကျွန်တော်တို့အသက်တာမှာဘာလို့ရမလဲအိမ်ထောင်တစ်ခုမှတောင်းဝယ်စီဆုံးကအဖေနဲ့အမေဘောနော်မိဘနှစ်ပါးဖြစ်တယ်မိဘနှစ်ပါးရဲ့အသက်တာမှာဘာလို့ရမလဲကိုယုံကြည်တဲ့ကိုကွယ်တဲ့ကိုဖန်ဆင်းတဲ့ကိုကောင်းချီးပေးနေတဲ့နော်အဲ့ဒီဖယားရဲ့အမိန့်တော်ကိုဒီနေ့နာခံရမယ်နာခံပြီးမှတမန်တရားနဲ့ကိုခံကိုအထဲမှာရှိထားတဲ့တမန်တရားကိုတာသမီးကိုပြန်တော့တယ်အဲ့လိုသူ
တွန်းတဲ့ပဲဆိုရင်ဒီနေ့ကဘာကြီးမှလေအင်မတန်မှအိမ်ထောင်တွေကနေနေပြီးမှဝမ်းမြောက်စရာတွေတွေ့ရမယ်အိမ်ထောင်တွေကနေနေပြီးမှလူတွေအတွက်အလင်းနဲ့စားဖြစ်မယ်အသင်းတော်အစအိမ်ထောင်ရတယ်အသင်းတော်တပါးဝိညာဉ်ခွန်အားရှိဖို့အသင်းတော်တပါးနိုးထဖို့အသင်းတော်တပါးတကယ်ပဲဖယားဘုံတော်ထင်ရှားဖို့ဘာလို့လဲယုံကြည်သူတွေအိမ်ထောင်တွေရဲ့အပေါ်မှာအိမ်ထောင်တွေရဲ့မရှိတဲ့မိသားစုရဲ့အသက်တာဆိုင်ပါလေအဲ့ဒီမိသားစုရဲ့အသက်တာထဲမှာဖယားရဲ့နှုတ်ပတ်တော်အသက်ရှင်လို့ရှိရင်အဲ့ဒီယုံကြည်သူမိသားစုတွေမှာဖယားကရဲ့နှုတ်ပတ်တော်အသက်ရှင်မဆိုရင်အဲ့ဒီမိသားစုတွေစုပေါင်းလိုက်တဲ့အခါအသင်းတော်မနှိုးထစရာမရှိတော့ဘူးတမန်တရားမှာပျော်မွေ့တဲ့သားသမီးတွေဖြစ်မယ်တမန်တရားကိုအမိတကယ်ပြုတဲ့လူတွေဖြစ်မယ်ဒါကြောင့်ဆန္ဒဆရာကြီးကပြောတော့ဗောလူကပတ်တော်ဒီအကျွန်ုပ်ခြေရှင်းမှာမိဖို့ဖြစ်တယ်အကျွန်ုပ်လမ်းကြီးကိုလင်းစေတယ်ဒီနေ့ကျွန်တော်လူကပတ်တော်ကိုအလေးမထားဘုရားကြောင့်တော့ရင်ပြီးရောတနင်္ဂနွေလေးရအောင်မိသားစုမှာနှုတ်ပတ်တော်ကိုပြတ်ထားတဲ့အတွက်ကြောင့်ဒီနေ့ဖယားသခင်ရဲ့နှုတ်ပတ်တော်ကျွန်တော်တို့လမ်းမပြနိုင်ဘူးကျွန်တော်တို့ရဲ့အသက်တာအလင်းမဖြစ်နိုင်တာဖြစ်တယ်ဒါကြောင့်ဒီနေ့ကျွန်တော်တို့အသက်တာတွေပြင်ဆင်ရအောင်ခုနဘိုကယ်ဗင်နဲ့ဇနီးဒီဆိုတာတဲ့ချင်းနဲ့မှာပါတယ်ဖယားသခင်ရဲ့နေ့ရက်ကားတွေနေလာပြီရောက်နေဖြစ်တဲ့အတွက်ကြောင့်ဒီနေ့ကျွန်တော်တို့ရဲ့အသက်တာပြင်ဆင်ဖို့လိုတယ်ပြင်ဆင်ဖို့လိုတယ်နော်အဲ့ဒီပြင်ဆင်ပြီးတင်းရဲ့အသက်တာတင်းရဲ့မိသားစုတွေအားလုံးကထောင်ရကောင်းကင်နိုင်ငံမှာချီဆောင်ခြင်းနဲ့ပါဝင်နိုင်ဖို့အတွက်ကတင်ပြောင်းလဲဖို့ရည်ရှိတယ်ခရစ်တော်နဲ့တင်ပြောင်းလဲဖို့ရည်ရှိတယ်တဲ့ခရစ်တော်နဲ့တင်ပြောင်းလဲဖို့ရအတွက်ဘာလို့လဲတခင်ခရစ်တော်မိမိရဲ့ကဲရှင်နဲ့အရှင်သခင်ဖြစ်ယုံကြည်ပြီးတင်းရဲ့နှလုံးသားရပြောင်းလဲပြီးဇာတိအတ္တနဲ့ဒီဝိညာဉ်အတ္တမှာအသက်ရှင်ဖို့လိုတယ်လို့အဲ့လိုဖြစ်လာဖို့ရတော့ကတဲ့အတ္တမှာပါတော့ယုံကြည်ခြင်းပြီးတဲ့ကြားနာခြင်းအဖြစ်ဖြစ်တယ်ကြားနာခြင်းဒီလည်းဖယားတကယ်စကားတော်အဖြစ်ဖြစ်တယ်ဖယားရဲ့နှုတ်ပတ်တော်လိုတယ်အဲ့ဒါကြောင့်ဒီလေကျွန်တော်တို့ရဲ့အသက်တာဖယားရဲ့နှုတ်ပတ်တော်ထဲကိုပြန်သွားကြရအောင်နော်ဖယားရဲ့နှုတ်ပတ်တော်ထဲမှာပြန်ပြီးမှသွားကြရအောင်ကိုယ်အသက်တာဒီနေ့ပြင်ဆင်ရအောင်ကျွန်တော်ရဲ့ခက်ကာလကဆိုးရုံတဲ့ခက်ကာလတွေတဖြည်းဖြည်းဖြစ်လာပြီတဲ့ထက်ဆိုးရုံတာကြုံရအောင်မယ်နော်အဲ့ဒါပြီးတော့ချီဆောင်ခြင်းလာမယ်အဲ့ဒီထဲမှာကျွန်တော်တို့ပေါင်းဖို့ရရှိတယ်နော်အဲ့ဒါကြောင့်ဒီနေ့မိသားစုအတွက်နှုတ်ကပတ်သမာကျမ်းစာဆိုတဲ့ကောင်းစရာကျမတို့ရဲ့အချိန်ကာလအဖြစ်ပြည့်တဲ့အမတန်မကောင်းတဲ့နှုတ်ကပတ်တော်ဖျားတဲ့ပေးတယ်ဆိုဒီနေ့ကျမတို့နှလုံးသွင်းခံယူရအောင်ကျမတို့ရဲ့မိသားစုဒီနေ့ကျမတို့ရဲ့တဦးချင်းပဲဖြစ်မိသားစုအလိုက်ပဲဖြစ်ဒီနေ့နှုတ်ကပတ်တော်အဖြစ်ကျမတို့အသက်တာကိုပြင်ဆင်ရအောင်ဆိုတော့ဒီနေ့ပမာဏအနေနဲ့ပြောကြပါလေဒီနေ့မိသားစုအတွင်းနှုတ်ကပတ်သမာကျမ်းစာဆိုတဲ့ခေါင်းစဉ်နဲ့တရားဟောတဲ့အခါမှာယောရှုမစခန်းကြီး24နဲ့15အဲ့ဒါလေးကိုအတူတူဖတ်ရအောင်နော်ယခုမှထာဝရဘုရားကိုကြောက်ရွံ့၍ကြည်ဖြူခြင်းသက်သာဆောင်ခြင်းနဲ့တကွာဝိပြုကြတော့မြင့်ကြီးတစ်ဖက်၌၎င်းအဲဂုတ္တုပြည်၌၎င်းဘိုးဘေးတို့ဝိပြုတော်ဘုရားသခင်ကိုပယ်၍
Taura Pia Buddha, when you jalo. Tomo, Taura Pia, when you go, they don't tell me, Michi the Penai, Bole, would you do Pia, they don't near, Amori, Idaro, Payana, Ale, do Yado, would you be a Yabo, Yene, Rejalo. Nane, Nane, Pianli, Taura Piabuda, would you be the Yoshuba, no? Torokana, Dai, be a Kama. 2 years, Italy, Lumio, say, Kore, Janzaka Piabare, Yoshua Badiole, Nane, Nane, to Indarua, Patule, Taura Piabuda, would you be? Surima, Dine, Dua, Temia Zoto, no? Temia Zoto, Italy, La Uniori, Shima, no? Toro sing Kobi, do yet a teta, Taura, Piabove, do what you may, so that Jamo Dine, Jinsu Bima, Piogas Piapale, Dali, Diga Tabima, Piojama, no? Yoshua, Disagao, Piora, Bechin, Piora. To a tetayama so Koromujakaya. A tetaya pika nearly Mapura. So Emma Tamoshi law. Joe, a thing what Pura Sagata Mane. David to take a tetaya pig, but Pirechema Pires, Mate came up Pura, so take a name of Pura. Emma Tamata Bushi, Scatted. Doesn't be again in Oreo. No, not into a daddy or a tower, Piano, would you go with me? Menoria or Bala Piano go with Bala. Bama, I beg a baby sit down. You check Java, you check Kobe. You should be the game, Toma, they are additional pieces of prayer. Payana, Adam, making what will Uye Alema, a Tepeshire, Gamma Peshire. Dami make Gamma of a Sane, Sandwich, Melo, Ega, Mantea, Melopea, Pinachepe. Lu Yuiche, Compere. Dini Payana, Jaman, Yuiche, Compere. Every time where you should be, no, Lu ye Sanda, 2 years alone, 2 years saying home. Paya, the king, Dini, Luri, Obama, no, Saint Core, Yuichi, more time to her, 2 Luri, Saint Core, so the nature Payabare. That's how Dini Yoshua, the man, not a tapilus and tower, Piauta, would you go by Bali? Just a kind of put that be mamma, not Dini, Javaro, a chip on Chenne, Yoshua at the town, Dini Javaro. Malone twin boy and good quality Jamare. Number 10 Chenne, Yoshua Balulu. Either they love you. Yoshua at the town in Jama, Pilila, there come on, Saint Jim Villa. Yoshua, the bed of second of Pity, the bed of Pity. George Jaza, Yato solution, the bed of second. Canada Violet, Joro, Yonji to yet, Lokama, Korean Shire, Yonji to Shire, the barrel shire. No? Yoshua to get the barrel county of your day. The barrel said today, so they need kind of Jama, the Majaza Patakama, Koaya. Yoshua that I will cheat a kama, able to be more shire. Ne Arno Yaulima. Ego to Lumio, Piatake, and make Piatake to go on it. John one that came to go and Toro Yoshila, the Kama. Paya, Jiro Jump, get it like get a viva, Edo village, you will piat lady. Don't lay out the way. You don't like a Kama. You're sure, go in the love, the other part. Everybody come, Yoshua Blue.
Yacha Kai the Sunday and yes, set on your there, Kama. More she and Mimi, let out your shoe never to tie the other game down to that one. Tên bao nhá rồi tôi chạy tới chi là đủ để nhá tôi ở dưới mà nó dưới đủ để nhá tên bao nhá rồi tôi ít là để làm đủ để theo mà mỗi khi là tôi lên tháp ở phía khán thà trên khai rồi tôi cho cái đấy tên bao nhá rồi ít là để làm đủ để mà em mỗi khi là tôi khát đào bà trong chi lệ Sensaya. Yoshua at the Taha, Moshi Tama, 2 years say Moshi Tama, Italia Lugoya Goza. Moshi Tama, lip palm, don't say Jojo, the bear can get the bear can get Moshi at the town to Chile. No, Moshi at the Tama. Paya the kindness of her time, Moshi, and 2 Lurio Yansagatione. Paya the king, Tuesday, that time to Pure. Moshia, Paya the king, a Mindo Nakana to Bene, to Pure. Missing and Nanaja. Moshi at the time, Nakan Jim, Paya, a Mego, Nakan Jim to Pure. Number 1, Lane Church and what way. Moshi will not treat the Charlie. Payana, I make baby. 2 Luria Malay now. No, they make Kaimare, no Poo Kaimare, sing along Kaimare. Payana came of Hokan, don't change the rotation. And what this is like a Moshi Lumio, a young chip. Lumio chip, Moshi Madonna. Oh. Tu lumio le volo tamba volo pio chomia non so ya la tu balo le phaya the ke shima tu lumio ye a pi atwe du tha mi ma phya ke mo tamba ne chain phan nya so tama cha sa la ma chwa lo twi ya le mo shi ye nai cha shin mo tu twi ne le no ta ka mo shi ye atat ta ma khul lu chi de ya o tu twi le Moshi Mama at the Dama. Oh, the Baulia, that don't they joke and get it to Lumio. I can't you that can look at it. Jesus with a boo. It's a Lumio. Jesus with a boo. Jinga, don't Kaila the Sama Yimishia Kavatele. Moshi will say Yare. Payana can watch it. Sadia machine is a Moshi will say and sorry. Echo to you will run it, jump and pure. Moshi. Don't know yet. Payane at the machine belly. Jesus, the young thick belly. Oh, Joe, one again, no care, Moshi yet above her. It did not. Moshi can't say up with me. Moshi about your leg. To you, colonel. Colonel. Don't come to pull you with Pia, don't come me. Me with a dog and a child. Me with a guy. Moshi one look at it. Pia can say my do tall, we don't want that. To the jury, me with a ghetto. Could look chin to ya. So, and Yaki and Yaki, no. Area delay Moshi at the time, no. Lumio, 2 Lumio goes on there. Any Moshi Tama, do I let bound those low, the bear can get out. Moshi about look there to look there. Moshi kind of out to look at the Macau. Moshi yet at the time with Bima. 2 years at the time about your leg, can you be my knee, you be my addition? The bear will go the other day, so the name. Jamaru, Pia, and touch all. They found me also to eat the love in your lema. Moshia, to take a matan needed. Eat the love, Lumio, Alum, who cheated from a mono, a you ain't never be. Your shoe, 2 years left out of pay.
ဖယားကခံထားတယ်မောရှေကခံထားတော့ဒီနေ့ကျွန်တော်တို့တွေ့ရပါတယ်ဒါကြောင့်ဒီနေရာမှာကျွန်တော်ပြောချင်တယ်ကျွန်တော်တို့ရဲ့အသက်တာမှာလည်းနော်ဘယ်မှာဘယ်နေနေဘာအလုပ်ဘယ်လုပ်နော်ဘယ်အတဲတော်မှာပဲပါကျွန်တော်တို့တပည့်တော်ကောင်းပြီဖြစ်ဖို့ရည်ကြီးပါတယ်ဒီနေ့ကျွန်တော်တို့တပည့်တော်ကောင်းဟုတ်ကလားဒီနေ့ဖျားကြခြင်းကိုချစ်မှာဘာချစ်မှန်းကြတယ်လဲဆိုချစ်ကိုရှိလို့ဒီစကားပြောတာမဟုတ်မရှိရင်လည်းပြောမှာကျွန်တော်ဘယ်နဲ့ရှိဘူးလဲနော်ဆေးရုံမှာအလုံးလုံးကြတဲ့အခါမှာတို့အဲ့ဒီဆေးရုံမှာတက်တဲ့ခါတော့ဟုတ်လားအဝတ်ပေးတာလေအကောင်းဆုံးအစေခံတဲ့လူကိုတို့တင်းမှန်နေပြီမှာအဝတ်ပေးတယ်ချစ်ကိုရနေတယ်နှစ်ခါလားမရှိတော့ရသူ့ကိုချစ်ကိုကျေးဇူးတင်တယ်ဘုရားသခင်ကောင်းချီးဖုံးမစဘူးဒါပေမဲ့ရင်ထဲမှာအယံပီတိဖြစ်တယ်ရင်ထဲမှာအယံပီတိဖြစ်တယ်ဆေးရုံကိုဘုံတော်ဆေးရုံမှာနော်အလုံးလုံးတဲ့လူတွေကအများကြီးပဲ50 60တော့ရှိမနော်50 60ကြားရမှာသူတို့ဒီတင်းကလောက်တဲ့ခဲမှာသူကနှစ်နဲ့လားသုံးနဲ့လားအဝတ်ရတယ်အကောင်းဆုံးအဲ့ဒီလူတွေအားလုံးတွေမှာအကောင်းဆုံးthe best ပြောမှာပေါ့နော်အကောင်းဆုံးစံပြပေါ့နော်အဲ့ဒီအဝတ်ကိုလားကျွန်တော်တို့ဒါလိုလေတော့လောကမှာတက်ရှင်တဲ့အခါဘာလို့လဲကျွန်တော်တို့ဒီနေ့အတင်းတော်မှာနော်ကာဟာနီအတင်းတော်မှာလူငယ်မှာအကောင်းဆုံးစံပြစုတပည့်တော်ဆက်ပြဖို့ရည်ရှိတယ်အမျိုးသမီးတွေမှာလည်းဒီလိုပဲနော်အမျိုးသမီးမိသားရရှိတယ်နော်အကောင်းဆုံးခရစ်တော်ရဲ့တပည့်တော်ဆက်ပြဖို့ရည်ရှိတယ်တဲထောက်တွေရည်ရှိတယ်အဲ့ဒါကိုထွက်လာဖို့ရည်ရှိတယ်ယောရှုဒီနော်တဆရာကောင်းစီပါမောရှိကနေမလို့အသက်ရှင်ရပဲလေမလို့ပြောတခုမှမတည်ပေးပါဘူးဒါပဲဘာလို့လဲမောရှိရဲ့အသက်ရှင်ရဲ့အသက်တာကိုယူပြီးသူတည်ယူတာဒါကိုဒီနေ့သားတို့တမီးလို့ဒီနေ့အလုပ်လုပ်ကြတယ်ဟိုတမီးကျွမ်းမယ်ဆိုလူတွေအများကြီးနဲ့အလုပ်လုပ်ရတယ်နော်ယုံပါလေဒါကိုဒီနေ့ငါယုံထဲမှာငါရဲ့ဌာနမှာငါဒီနေ့တပည့်ကောင်းဖြစ်တဲ့စံပြတ်ဆိုငါယူအဲ့လိုလုပ်လိုက်ချားတယ်ဘာဖယားမောပါထင်ရှားတယ်အိုးချက်ကိုပါခရိယာဖယားတကယ်ကိုယုံကြည်တဲ့တာကာနာလီအတင်းတော်ကပြောမလိုက်တာလည်းဘာခံစားရလဲဖယားမောထင်ရှားတယ်ကာနာလီအတင်းတော်ကသူ့အားဖြင့်မဖြစ်လေအိုးအမတမကောင်းတဲ့စံပြလောက်တာစုကိုတူရတယ်ကာရဏီအတင်းတော်လူဖြစ်တယ်အတင်းတော်အတွက်ဂုဏ်ယူွယ်ရအတင်းတော်ရဲ့အတွက်ဘုံထွေချတာဖြစ်တယ်ဒါရီယာဒီနေ့ကျွန်တော်တို့ယောရှုကတက္ကန်းစာပေးတယ်နော်ဒါကြောင့်ဒီနေ့ကျွန်တော်တို့ရဲ့အသက်တော်ပြင်ဆင်ရအောင်အဲ့လိုဖြစ်ဖို့ရအတွက်ဒီနေ့ကျွန်တော်တို့တမန်ကျမ်းစာကိုလေ့လာပါတမန်ကျမ်းစာကိုခံယူပါတမန်ကျမ်းစာကိုနှလုံးသွင်းပါအဲ့ဒီတမန်ကျမ်းစာနဲ့အသက်ရှင်ပါတင်ရှိတဲ့နေရာမှာလူ100ရှိလူ50ရှိလူ1000ရှိအဲ့ဒီနေရာမှာတင်ရှိတဲ့လုပ်ငန်းခွင်တစ်ခုလုံးအလုပ်ရုံတစ်ခုလုံးအတွက်စံပြဖြစ်ရမယ်ဖယားရဲ့နှုတ်ကပတ်တော်ကဒီနေ့ကျမတို့ရဲ့အသက်တာမှာအသက်ရှင်လာပြီဆိုတာဖြစ်ဖို့ဖြစ်တယ်ဆိုတော့ဒီနေ့ယောရှုရဲ့အသက်တာကြည့်တဲ့အခါမှာပေါ့နော်နှစ်ပေါင်း30ကျော်မောရှေရဲ့ထမ်းမှာမောရှေရဲ့အသက်တာအဖြစ်ဒီယူရဲတေယူရဲခံယူရဲနှလုံးသွင်းတယ်မောရှေကစာနဲ့ချမပြပါဘူးနော်သူရဲ့အသက်ရှင် ရှင်ကျဲတက်တာကိုကြည့်ပြီးမှသူယူထားတဲ့အတွက်ကြောင့်ဒီနေ့ကျွန်တော်တို့ရဲ့အသက်တာမှာအသက်ရှင်လာပြီဆိုတာဖြစ်တယ်ဆိုတော့ဒီနေ့ယောရှုရဲ့အသက်တာကြည့်တဲ့အခါမှာပေါ့နော်နှစ်ပေါင်း30ကျော်မောရှေရဲ့ထမ်းမှာမောရှေရဲ့အသက်တာအဖြစ်ဒီယူရဲတေယူရဲခံယူရဲနှလုံးသွင်းတယ်မောရှေကစာနဲ့ချမပြပါဘူးနော်သူရဲ့အသက်ရှင်ကျဲတက်တာကိုကြည့်ပြီးမှသူယူထားတဲ့အတွက်ကြောင့်
လက်ထောက်အရာမောရှေတဲ့ဘုရားသခင်ခံထားတယ်လို့မောရှေရဲ့နောက်ဆုံးသောနေ့ရက်နေလာတဲ့အခါမှာဘုရားသခင်ကယောရှုကိုဣသရေလသမိုင်းသူ့ရဲ့ဂတိတော်ပြည့်စုံစေဖို့ရအတွက်နို့နဲ့ပြားစီးတဲ့ခန္ဓာတွေကိုပို့ဆောင်ဖို့ရအတွက်သူခေါင်းဆောင်အဖြစ်ရွေးချယ်ခြင်းခံရတာတွေ့ရပါတယ်။ဒါကြောင့်ဒီနေ့နံပါတ်1အချက်အနေနဲ့ကျွန်မကပြောချင်တယ်လေ။ကျွန်မတို့ရဲ့အသက်တာယောရှုကဲ့သို့နော်ကျွန်မတို့ယောရှုကမောရှေရဲ့အသက်တာအဖြစ်ခွန်အားယူတဲ့ပညာယူတဲ့ကောင်းတဲ့အရာတွေအားလုံးကိုသိယူတယ်။ဒါကြောင့်ဒီနေ့သူကမောရှေပြီးတော့သူကဒီတရေလာလူမျိုးတွေကိုခါနာပြီးအရောက်ပို့နိုင်ရတဲ့ခေါင်းဆောင်ကောင်းပြောက်ဖြစ်ရတာလူကတပိတ်ကောင်းဖြစ်လို့ရှိရင်တော့ခေါင်းဆောင်ကောင်းဖြစ်တာနော်ဆိုဒီနေ့ကျွန်တော်တို့လည်းအားလုံးဒီနေ့ယောရှုအသက်တာခွန်အားပြခွန်အားယူရအောင်ဒီနေ့ကျွန်တော်တို့ရဲ့အသက်ရှင်ခြင်းအသက်တာမှာကျွန်တော်တို့ဖျားပိတ်ထားတဲ့လုပ်ငန်းတည်တည်ရှိတယ်ကျွန်တော်တို့ကြောက်ရခံတတ်မှာနော်ကျွန်တော်တို့ဖျားတကယ်ရမုန်းတော်ထင်ရှားစေတဲ့တပိတ်ကောင်းတွေဖြစ်ဖို့အရေးကြီးပါလေဒါကြောင့်ဘုရားတကယ်ကပြောရလဲငါထာ၌နေခံကြပါဘောကျွန်တော်အရင်ချက်တယ်ဘုရားတကယ်တော့ကျွန်တော်တို့နေခံရမယ်နေတေယူရမယ်ခံယူရမယ်ယောရှုဒီမောရှေထမကနေပြညာခံယူခဲ့တဲ့အတွက်ကြောင့်ဒီနေ့သူ့တမိုင်းမှာတကယ်ပဲတတဲ့ကောင်းတဲ့ရောက်ဖြစ်တယ်ဆိုတော့ဒီနေ့ကျွန်တော်တို့တွေ့ရပါတယ်ကျွန်တော်တို့ရဲ့အသက်တာနဲ့ဒီနေ့ပြင်ဆင်ရအောင်နော်တော့ကပတ်သမားကြောင့်အားဖြင့်အသက်တာကိုပြင်ဆင်ရအောင်နော်တပည့်ကောင်းတယောက်ဖြစ်ဖို့ရအတွက်ဒုတိယအချက်အနေနဲ့တပည့်ကောင်းဖြစ်လို့ပဲခေါင်းဆောင်ကောင်းတယောက်ဖြစ်တယ်အကြီးအချင်းပြည့်ဝတဲ့ခေါင်းဆောင်ကောင်းတယောက်ဖြစ်တာတပည့်ကောင်းဖြစ်လို့ခေါင်းဆောင်ကောင်းတယောက်ဖြစ်တယ်ဆိုတော့ပေါ်ပြချင်တယ်သူဘလောင်းထိယူပြီးတော့ဗလေမောရှေရဲ့လက်အောက်မှာဘောနော်သူလက်ထောက်အနေနဲ့သူအသက်ရှင်ခဲ့တော့မှာတနေ့တရားသခင်ကမောရှေရဲ့ရောက်ခမှရောက်လာတယ်ရောက်လာတော့မောရှေအလုပ်ရှုပ်တာကိုအလုပ်ရှုပ်တဲ့ခါကျတော့သူကဒီဖျားခိုင်းထားတဲ့ဒီဝတ်ပြုခြင်းတဲ့ဆရာတွေလုပ်ရတယ်နောက်တိမ်ပေါင်းများစွာသောဣသရေလလူမျိုးကိုအုပ်ချုပ်ရဆိုလွယ်မလားဣသရေလလူမျိုးတွေကတဲ့ခိုင်ပါလေမျိုးတွေကိုကြားစာပြောထားတယ်အမတမခက်ခဲတဲ့အမျိုးမျိုးတွေ့ကြုံရတာပေါ့ပြတ်တာလုံးမောရှိကပြန်မအားရဘူးနေရောညရောမအားရဘူးအရင်ပင်မနေတဲ့အခါမှာသူ့ရောက်ကမှရောက်လာတဲ့အခါမှာရောက်ကမှပြောတယ်မောရှိဒီတိုင်းဆိုရင်မတွေ့ဘူးဒီလိုလူတွေအများကြီးကိုနေတယောက်တည်းကနော်ဒီနေ့သူတို့ရဲ့စာဝတ်နေရလောကပိုင်းဆိုင်ရာရောဖျားတဲ့ပတ်သက်ရတူတင်နေရတယ်ပြပန်းလို့လုံးဝဖြစ်ဘူးဒီအထဲကနေနေပြီးတော့လူရွေးတောင်းကိုခွဲဝယ်ပေးလို့ပြောဖျားကလည်းသဘောတူတယ်သဘောတူမောရှိကိုသူပြောတယ်ဒီအထဲကအသက်ကြီးတဲ့လူ80ရွေးပါအဲ့ဒီ80ကိုရွေးခိုင်းတယ်ရွေးခိုင်းပြီး80ရွေးပြီးတဲ့အခါကျရင်ဘုရားသခင်ကမိုးတိမ်နဲ့ဆင်းကြွလာပြီးမှမောရှေပေါ်မှာသူတင်ထားတဲ့တန်ရှင်းသောဝိညာဉ်တော်တကိုးကိုတချို့ကိုယူပြီးအဲ့အသက်ကြီးတဲ့80ရဲ့အထဲမှာပေးလိုက်တယ်ပေးလိုက်တဲ့တော့အသက်ကြီးတဲ့လူ80ထဲမှာ60နဲ့8ယောက်ရှိတယ်အဲ့ဒီ68ယောက်ကတခါတည်းရှင်းတော့တော့ဘိုးတော်ရဲ့အသက်တာမှာစင်တက်ပြီးမှအိုးတခါတည်းတဲတော့မှာပရောဖက်ပြောကြတယ်အဲ့ဒီအသက်80ရွေးတဲ့အချိန်မှာ2ယောက်ပါတယ်အဲ့ဒီ2ယောက်ကအေလဒစ်နဲ့မေဒစ်ဆိုတဲ့လူကတက်ထဲမှာတောင်းဝင်ကြနေတဲ့ချင်းဖြစ်တယ်တာဝန်ကျတဲ့အတွေ့အကြုံတဲတော်တို့မတော်နိုင်တဲ့အခါမှာဖယားတကယ်မောရှေရဲ့ထာမထက်ပေးထားတဲ့ဝိညာဉ်တော်တချို့ကိုယူပြီး
အသက်ကြီးတဲ့လူ68ယောက်ပေါ်မှာတင်လိုက်တာကမှတန်ရှင်းသောဝိညာဉ်တော်ကပဲရောက်တော့နဲ့အဲ့ဒီ90လောက်မှာအရွေးခံရတဲ့အေလတစ်နဲ့မေတစ်ပေါ်မှာလည်းဝိညာဉ်တော်ကဆင်းသက်တယ်ဝိညာဉ်တော်ကဆင်းသက်ပြီးတဲ့ထဲမှာတခါလည်းပရိုဖက်ပြုတယ်ဘုရားသခင်ရဲ့တကောတော့တန်ရှင်းသောဝိညာဉ်တော်တကောတော့နဲ့တခါလည်းတက်ထဲမှာအဲ့ဒီပြောကပရိုဖက်ပြုအဲ့လိုပြုတော့ဘယ်လိုသွားမြင်တာလဲယောရှုကမြင်တယ်ယောရှုကမြင်တာမြင်လိုက်တဲ့အခါမှာယောရှုရဲ့စိတ်ထဲမှာသူခံစားမှုရှိတယ်။ဘာခံစားမှုရှိလဲ။အဲ့ဒီဖိလစ်တဲ့မေတ္တာဆိုတာတစ်ထဲမှာတောင်းဝင်ကြနေတဲ့အသက်ကြီးတဲ့လူတွေဖြစ်တယ်ပေါ့နော်။တခါမှဝိညာဉ်တကူနဲ့အဲ့လိုလုပ်ဘူးတဲ့လူမဟုတ်ဘူးပေါ့။မဟုတ်တဲ့အခါမှာသူအရာအော်တယ်။အော်ပြီးမှသူမောရှိရှိကိုပြေးတယ်။တဲတော်ကိုပြေးတယ်။တစ်ထဲနဲ့တဲတော်ကိုပြေးတယ်။ပြေးမောရှိကိုပါပြောတယ်လေ။တခင်မေတစ်နဲ့အေလတစ်ကတစ်ထဲမှာအရာပေါ်ပရိုဖက်ပြုနေကြပြီ။အဲ့ဒါကြောင့်သူတို့ကိုစီတာပါ။တော်ပြီမှတရင်တော့ကိုရာဒီအကြောင်းအရာကိုကြည့်တဲ့အခါမှာကျွန်တော်တို့စင်ကြယ်တဲ့အခါမှာပေါ့နော်။ဘာတွေ့ရတယ်လဲ။ကောင်းဆောင်ကောင်းတယောက်ဖြစ်လာမဲ့လူရဲ့အရေးချင်းတွေမှာကျွန်တော်တို့တွေ့ရတယ်။တခါကြရင်ကျွန်တော်တို့ကောင်းဆောင်တွေရတယ်။အတဲတော်မှာပဲဖြစ်လုပ်ငန်းခေါ်မှာပဲဖြစ်ကောင်းဆောင်တွေတွေ့ကြုံရတော့မှရှိတယ်။ပြဿနာတစ်ခုဖြစ်လို့ရှိရင်ကောင်းဆောင်ခြင်းနဲ့ကောင်းဆောင်တွေများရှိတယ်။နော်။ကောင်းဆောင်နဲ့ပြီးတော့လူမျက်နှာကိုကြည့်ပြီးမှဆုံးဖြတ်တဲ့ကောင်းဆောင်တွေရှိတယ်။အဲ့ဒါသူလည်းကောင်းဆောင်တွေမဟုတ်ဘူး။ဒီနေ့ယောရှုရဲ့အသက်တာကိုကြည့်တဲ့အခါမှာဒီလူမျိုးရဲ့ prophet ပြုတ်ပုံကိုသူကြည့်လိုက်သူထဲမှာခံစားနေတယ်ဒီလူမျိုးကတဲတော်မှာလည်းမဟုတ်ဘူးတစ်ထဲမှာနေပြီးဒီလိုပြုတာတကယ်ပဲမကန်တဲ့မိစ္ဆာ prophet တွေထင်တယ်ဆိုသူတကယ်ယုံကြည်ခံစားသွားတယ်အဲ့လိုခံစားရတော့မောရှိစီကိုသွားတယ်ဘာလို့လဲသူတို့အခုပဲအခုတူပြရတယ်သူတို့ထွက်လာတယ်ဖယားတကယ်နဲ့ဖယားတကယ်အမိတော်ခံရတာတိတ်မချနိုင်ဘူးအဲ့လိုမကန်တဲ့မိစ္ဆာ prophet တွေရဲ့ prophet ပြုခြင်းတွေရောက်လာလို့ရှိရင်သူ့ရဲ့လူမျိုးတော်ထဲမှာဘာဖြစ်မလဲယုံကြည်ခြင်းလွဲမှားခြင်းတွေဖြစ်လာမယ်သူ့ရဲ့လူမျိုးတော်ထဲမှာဘာဖြစ်လာမလဲတယောက်နဲ့တယောက်တင်းကွဲခြင်းတွေဖြစ်လာမယ်တယောက်နဲ့တယောက်သူ့လူကိုယ်လူတွေဖြစ်လာမယ်ပြဿနာတွေဖြစ်ကုန်မယ်ဒါတွေကိုသူကဘာဖြစ်လဲကောင်းဆောင်ကောင်းတယောက်ဖြစ်လာတဲ့ကမှသူကစင်ကြယ်တယ်စင်ကြယ်ပြီးမှမောရှေကိုတွားပြီးတလည်းပို့တာဖြစ်တယ်ဒါနဲ့မောရှေကပြောလိုက်တယ်ငါအတွက်နဲ့ဘာမှတော့မတူပါနဲ့ဒါဖယားသခင်စီကလာတဲ့တန်ရှင်းသောဝိတော်တကူကိုရတဲ့အတွက်ကြောင့်သူတို့တွေ prophet ပြုကြပါစေမောရှေပြောလိုက်တဲ့အခါကျမှအိုးမေတစ်နဲ့အေလတက်တာဖယားရဲ့ဝိညာဉ်တော်တကူနဲ့ပြည့်ဝတယ်ပြီးမှ prophet ပြုရမယ်ဆိုပြီးမှဒီနေ့သူယုံကြည်လက်ခံတော်တယ်ဒီနေရာလေးမှာသူ့ရဲ့စိတ်ထားလေးပေါ့နော်ကောင်းဆောင်ကောင်းပြောရဲ့စိတ်ထားကောင်းဆောင်ဖြစ်လာမဲ့လူရဲ့စိတ်ထားပေါ့နော်ပြောကြလားအတင်းသူ့ရဲ့ဒီဣသရေလလူမျိုးတွေမှာဘာပြဿနာမှဖြစ်စေချင်တစိတ်ထဲတဝမ်းတဲ့တည်နေတယ်တဲ့ဒါကောင်းဆောင်ကောင်းရဲ့အရေးချင်းဒါကြောင့်ဒီနေ့ကျွန်တော်တို့ဘုရားသခင်အသုံးပြုတဲ့ကောင်းအသက်တော်မှာဘုရားသခင်အသုံးပြုတဲ့ကောင်းဆောင်တွေရှိတယ်အကြောင်းအရာအမှုအခင်းဖြစ်တာမရှောင်ပါနဲ့ယောရှုကဲတော့ဘောင်းဆောင်ပိုင်းကိုအကြံဉာဏ်ပေးပါအသိပေးပါမထင်ဖို့ပါလေဟာအမှန်တိုင်းကိုပြောလို့ရှိရင်တော့ငါ့ကိုမုန်းလိုက်မယ်မကြောက်နဲ့တင်မပြောခြင်းတဲ့အမှန်တိုင်းမပြောခြင်းတဲ့ဘုသူ့ကိုကြောက်ကိုလေထာဝရဘုရားကြောက်ပါကျွန်မအရာကြိုက်တဲ့နေမိမှာ
နေမျိုးငါမြို့ရိုးနဲ့တွားဆောက်တဲ့အခါမှာသူပါပြောတယ်ရန်သူရဲ့တို့နေညမပြတ်တိုက်ကိုအစင်တက်လို့နေမျိုးကသူ့လူတွေကိုစကားပြောတယ်ဘာပြောရလဲငါတို့လာတိုက်မဲ့ရန်သူတွေကိုလည်းလုံးဝမကြောက်နဲ့ထာဝရဘုရားကိုပဲကြောက်တယ်ဘာလို့လဲထာဝရဘုရားကစက်ဖို့နိုင်တဲ့ဘုရားဖြစ်တယ်ထာဝရမကြိုက်ထာဝရဘုရားမကြိုက်တော့မလုပ်ချနဲ့ဒီရန်သူတွေကိုကြောက်ပြီးမှနော်ကြိုက်တယ်လို့အတက်မရှင်ကြနဲ့ဒီရန်သူတွေကိုကြောက်ကြမလို့ထာဝရဘုရားကိုကြောက်ကြပါဒါကြောင့်ဒီနေ့ကျွန်တော်ယုံကြည်သူရဲ့အသက်တာမှာနော်ဒီနေ့ပြောနေတာလုပ်ငန်းကိုမှာပဲဖြစ်ဖြစ်မိသားစုတွေမှာပဲဖြစ်ဖြစ်အတင်းတော်မှာပဲဖြစ်ဖြစ်တေဟာကောင်းဆောင်တယောက်အနေနဲ့အသက်ရှင်နေတယ်လုံးဝယောရှုရဲ့အသက်တာကိုပြန်ပြီးမှသုံးသပ်ပါခံယူပါနော်အတင်းတော်ရဲ့ပြဿနာမိသားစုရဲ့ပြဿနာနော်ဒီနေ့အဖွဲ့အစည်းရဲ့ပြဿနာတွေကြားထဲမှာတဲ့အသက်ရှင်တဲ့အခါမှာယောရှုဒီအဲဒီပြဿနာကြီးဟာတကားတဲ့အတင်းတော်မိသားစုပြီးတော့အဖွဲ့အစည်းကိုပြိုကွဲသွားမယ့်အရာမဖြစ်စေချင်တာဒီနေ့သူ့ရဲ့စိတ်နှလုံးကိုကျွန်တော်တို့တွေ့ရပါတယ်ဒါဒီနေ့ကျွန်တော်တို့ခံယူနှလုံးသွင်းဖို့ဖြစ်ပါတယ်နောက်တစ်ခါဘုရားသခင်ကသူ့ကိုမောရှေဆုံးပြီးတဲ့အခါမှာသူ့ကိုမလုပ်လိုက်လဲဣသရေလလူမျိုးတွေကောင်းဆောင်ဖြစ်ဘုရားသခင်ကရွေးကောက်လိုက်တယ်တင်မြှောက်လိုက်တယ်အဲ့လိုတင်မြှောက်လိုက်တဲ့အခါမှာနော်ဘုရားသခင်ကသူ့ကိုမပြောရလဲကြည့်အောင်နော်ကျမ်းစာထဲမှာလေကောင်းဆောင်တွေကိုဘုရားသခင်ကရွေးကောက်တဲ့အခါမှာဒီစကားကိုမပြောဘူးနော်ဒီစကားကိုမပြောဘုရားသခင်ယောရှုကိုထူးထူးခြားခြားပြောတာအခန်းကြီး1အငယ်9ကနေကျွန်မဖတ်ချင်ပါတယ်နော်တို့ဖြစ်၍ငါဤကျွမောရှေမှာတော်တရားအတိုင်းကျင့်မီဟုစောင့်ရှောက်ခြင်းကအာယူ၍အလိုရဲရဲချင်းရှိတော်မောရှေဟောခဲ့တဲ့ပြည့်ညတ်တိကျမ်းငါးကျမ်းအတွက်ကိုပြောတာနော်တရားအတိုင်းကျင့်ဖို့နော်သူဘာလို့ရမလဲတရားအတိုင်းရှောက်ရှောက်ဖို့ရတဲ့အာယူပါတဲ့အဲ့ဒီအာယူပါဆိုတဲ့အခါမှာဂျာစီလီတမျှလုံးမှာအောင်မိအကြောင်းထို့တရားလမ်းတို့လိုက်တော့တင်ပြုတ်တမျှတင်ဂျာစီတမျှမှာအောင်မြင်မှုရအတွက်အဲ့ဒီပြည့်ရတဲ့ဂျာစာရဲ့တရားလမ်းအတိုင်းနဲ့အသက်ရှင်ပါတဲ့လေယာဉ်ပဲဝဲပဲမလွဲနဲ့မတိတ်မဆုံးနဲ့ခုနကကျွန်မပြောလို့ပေါ့နော်ကျွန်တော်လူတွေကတိတ်ဆုံးတာလေများတတ်တယ်နော်ထိုပြည့်ရတဲ့ဂျာစာနဲ့ရေးထားတဲ့အတိုင်းကျင့်ဆောင်ပြီးဟုရှောက်လို့ခြင်းဟာဂျာစာကိုမဖတ်မရွတ်ပဲမနေညမပြတ်ကြည့်ရှုဖတ်လို့ရမည်ဒီဂျာစကားလေးဒီလေကျွန်တော်ကိုအာယူဖို့ဖြစ်တယ်ကျွန်တော်ကဘုရားသခင်အလိုတော်အတိုင်းအသက်ရှင်နိုင်ဖို့မလိုချင်တဲ့လူတို့မှမရှိဘူးဟုတ်တယ်မဟုတ်လားဘုရားရဲ့အလိုတော်တိုင်းအသက်ရှင်ဖို့ကျွန်တော်တို့ဆုတောင်းကြတယ်တင်ဒီဘုရားသခင်ရဲ့အလိုတော်တိုင်းအသက်ရှင်ဖို့ကတော့ဘာလို့လဲတမန်ကျမ်းကဖတ်ဖို့လိုတယ်ခုမို့ယောရှုကိုဘုရားသခင်ကပြောတာနော်ထိုပြည့်ရဲ့ကျမ်းစာနဲ့ရေးထားသမျှအတိုင်းနဲ့ကြည့်မိဟုရှောက်ခြင်းအလုံးမှာကျမ်းစာလုံးမဖတ်ပရွတ်ပဲနေညမပြတ်ဖတ်ရွတ်ပါဒီဘုရားသခင်ကကောင်းကြီးလိုချင်တယ်ဘုရားသခင်ရဲ့အလုံးတော်တိုင်းအသက်ရှင်တယ်တဲ့ရဲ့အသက်တာမှာဘုရားမုန်းထင်ရှားစေခြင်းတဲ့လူဖြစ်တယ်မိသားစုအတွက်ကောင်းကျိုးတဲ့ပို့လို့ဖြစ်တယ်ပါလို့ရမယ်ဒီကျမ်းစာဖတ်ရမယ်ဘုရားကဘာလို့ပြောထားတယ်အသက်ရှင်ခြင်းလမ်းကိုပြောထားတယ်ကောင်းကြီးနဲ့ဆက်ဆိုင်တဲ့လမ်းကိုပြောထားတယ်အဲ့ဒါကိုနေညမပြတ်ဖတ်ရမယ်တုံးပြတဲ့တဲ့အကြံထားမြောက်ပြီးအောင်ဖြစ်တယ်ရှင်းလေးပဲကျွန်တော်တို့ဘုရားရဲ့အလိုတော်တိုင်းအသက်မရှင်နိုင်တာကျွန်တော်တို့ကြံစီသမျှတော့မအောင်မြင်နိုင်တာဘာလို့လဲကျမ်းစာမှမဖတ်ကြဘူး
တမန်ကျမ်းစာမှာဘုရားသခင်ကကိုလုံးပါပြီးသားအဲ့ဒါဖတ်မယ်အဲ့ဒါလိုက်ကျင့်မယ်ဆိုရင်ဒီနေ့ကျွန်တော်တို့ဟာကြာစီလေတဲ့မြတ်အောင်မြင်မယ်ဘုရားရဲ့ဂတိတော်ရှိတယ်နော်ဒါကြောင့်ဒီနေ့ခေါင်းဆောင်ကောင်းဖြစ်တဲ့ယောရှုကိုဘုရားသခင်ကအမိန့်ပေးထားတယ်မှားထားတဲ့စကားဖြစ်တယ်ဒါကြောင့်ယောရှုရဲ့အသက်တာသူမောရှေတည်တော်ပြီးသူလူစုကြီးကိုလူမျိုးတော်ကြီးကိုခါနာတိုင်းပြီးအရောက်ပို့ရမယ်ဂျားထဲမှာတခါလေရေခေါ်တယ်မှာလေဖြစ်ရအောင်မယ်မျိုးမျိုးရန်သူတွေနဲ့အများကြီးတွေ့အောင်မယ်သူ့အတွက်ကတခါနဲ့ဘာဖြစ်သွားလဲတောင်းဝင်အမတန်ကြီးနေတယ်ဘုရားပြထားတဲ့တောင်းဝင်ကြီးနေတယ်ဒါကြောင့်သူကျမ်းစာအနည်းအားဖတ်တယ်ဆိုတော့ဒီနေ့ကျွန်မဘာကိုပြကြတယ်လဲဆိုတော့ယောရှုကျမ်းစာဖတ်တယ်ကျမ်းစာအတိုင်းအသက်ရှင်တယ်ဒါကြောင့်ဣသရေလလူမျိုးတွေကိုခါနာန်ပြည်အရောက်ဘုရားသခင်ရဲ့ဂတိတော်ပြည့်စုံဖို့ရအတွက်သူဟာပို့ဆောင်နိုင်ခဲ့တယ်ဆိုတော့ဒီနေ့တွေ့ရပါတယ်ဒီဖတ်တယ်ဆိုတော့ဒီနေ့ကျွန်တော်တို့ဒီမှာတွေ့ရတယ်ကျမ်းစာအားဖြင့်ဖတ်တယ်လို့မရေးဘူးတုံ့တော်လေကျမ်းတစ်ပိုက်လေးကအဲ့ဒါလေးကိုပါတက်တက်ခံတဲ့အခန်းကြီးတော့အငယ်တက်တချို့ကျမ်းပိုက်တွေမှာရှိတယ်ယောရှုဒီနာနဲ့စောစောထား၍တခြားကျမ်းတွေမှာကြည့်ပါဘယ်ပရင်မှဘုရားသခင်အသုံးပြုတော့ဘယ်သူမှယောရှုကဲ့သို့အဲ့လိုကျမ်းစာမရှိဘူးယောရှုဒီနာနဲ့စောစောထား၍ဆိုတော့စကလုံးတွေကယောရှုမှာဆက်မရှိတယ်နာနဲ့စောစောထားပြီးတော့ဘုရားသခင်ရဲ့မိန့်တော်မူတဲ့အတိုင်းသူ့ရဲ့လူမျိုးကိုဂတိတော်ရှိတဲ့ခါနာန်ပြည်ပို့ဖို့ရအတွက်သူတွေ့ကြုံရမယ့်အရာတွေကိုရင်ဆိုင်နိုင်ဖို့ရအတွက်သူဘာလုပ်လဲကျမ်းစာကိုနေညမပြတ်ဖတ်တယ်အဲ့ရထားလိုက်တယ်နဲ့စောစောထားတယ်ကျမ်းစာဖတ်တယ်ဆိုတော့ဒီနေ့ကျွန်တော်တို့နှုတ်ကပတ်တော်နာနဲ့စောစောထားရဆိုတော့ကျမ်းပိုက်အဖြစ်ဒီနေ့ကျွန်တော်တို့ခမန်းလို့ရပါလေအဲ့ဒါကြောင့်ယောရှုဟာဘုရားသခင်ရဲ့နှုတ်ကပတ်တော်မူမှာနေညမပြတ်ဖတ်တဲ့အတွေ့အကြုံသူရဲ့အတ္တမှာနော်မောရှေခက်ကလို့ပြဿနာအကြီးကြီးတဲ့တစ်ခုမှမပါဘဲနဲ့နော်ခါနာန်တိုင်းပြည်ရှိကိုဝမ်းမြောက်စွာဝန်စားနိုင်ကြတယ်ဆိုတော့ဒီနေ့ကျွန်တော်တို့တွေ့ရပါတယ်ပြီးတော့သူ့ကိုအင်မတန်ချီးကျူးစရာကောင်းတာလေသူရဲ့အတ္တမှာဘုရားသခင်သူ့ကိုကောင်းချီးပေးတယ်သူနဲ့အတူရှိတယ်နော်စပွဲနဲ့အများကြီးအောင်တယ်ကျွန်တော်မပြောတော့ဘူးဟိုပါရေခေါ်မျိုးအောင်တယ်အာဣနာမျိုးရမင်းကြီးငါးပါးကိုလည်းသူနိုင်ခဲ့တယ်ပေါ့နော်အမျိုးမျိုးဘုရားသခင်ရဲ့သူ့ဘက်မှာရှိပြီးမှဘုရားသခင်အားဖြင့်နိုင်ရဲ့အဲ့ဒီထဲမှာငါလောက်တာဆိုတော့သူမပြောဘူးကျွန်တော်တို့ဒီနေ့ကမ္ဘာလောကကြီးထဲမှာကောင်းဆောင်ကြောက်လို့တဲ့ကိုလုံးနိုင်တာဘာဖြစ်လဲကြွားမဆုံးပဲပြောမဆုံးပဲအခုတခြားမပြောနဲ့ကျွန်တော်တို့မြန်မာနိုင်ငံမှာပါလိမ့်ဖြစ်တယ်ပြောမဆုံးငါလုံးလိုက်လို့ဖြစ်တာငါပြောတာနဲ့ဒီလိုဖြစ်သွားတာတော့ကျွန်တော်တို့လေလုံးဝယောရှုမရှိတဲ့အပြင်မောရှေကိုသူဘာဖြစ်လဲသူ့ရဲ့ဆရာနေရာမှာထားပြီးပါမောရှေကိုစံတင်တယ်တေသွားပြီမောရှေမရှိတော့ဒါမဲ့သူမောရှေချမှာသူဘာဖြစ်လဲတပိခံခဲ့တဲ့အတွက်ကြောင့်သူကဘာဖြစ်လဲမောရှေကသူ့ဆရာသူဒီလိုဖြစ်လာအောင်မောရှေကသူ့ကိုမွေးထုတ်ပေးတယ်ဂျေဇုတရားတည်တယ်ဂျေဇုတရားတည်တယ်ကျွန်တော်ဘယ်ချက်လေးနဲ့ပြောကြတယ်လဲဆိုခန္ဓာတိုင်းပြီးဝန်ခံနေလေမှာနော်အေဘေလာတောင်ကိုသူရောက်လာတယ်အဲ့ဒီတောင်ရောက်လာတဲ့အခါမှာရက်ပလန်တယ်တဲ့အခါမှာသူ့ဆရာမောရှေပြောတဲ့အတိုင်းနော်တယ်ကြောက်နဲ့တယ်တန်နဲ့မတယ်ကြောက်နဲ့တယ်တဲ့အခါမှာအဲ့ဒီကြောက်ပြားပေါ်မှာပါရဲလေမောရှေရဲ့ပြည့်ညတ်တရားတော်ကိုသူရေးကတိထူတယ်
တော့ကေရစိန်တောင်ပေါ်မှာလူတစ်ဝက်ကိုတခိုင်းတယ်ဒီဘက်မှာဟိုအေးဘလာတောင်ပေါ်မှာလူတစ်ဝက်ကိုတခိုင်းတယ်တခိုင်းပြီးတဲ့အခါမှာမောရှိပေးခဲ့တဲ့တရားဟောရာကျမ်းထဲမှာပါတယ်နော်ပညာတိကျမ်းထဲမှာပါတယ်ကောင်းကြီးမင်္ဂလာနဲ့ကျင့်ချင်းအမင်္ဂလာအဲ့ဒီတရားကိုသူကိုယ်တိုင်နော်သူကိုယ်တိုင်ဖတ်ပြတယ်ဘုရားသခင်ရဲ့စကားတော်ကိုနားထောင်လို့ရှိရင်ဘယ်လိုကောင်းကြီးခံရမယ်ဘုရားသခင်ရဲ့စကားတော်ကိုနားမထောင်တဲ့အတွက်ကျင့်ချင်းခံရဆိုတာတရားဟောရာကျမ်းခန်းကြီး28တဲ့28မှာရှိအဲ့ဒါကိုသူကိုယ်တိုင်သူ့လူမျိုးတွေကိုဖတ်ပြတယ်ဒီကြားတွေကိုဒီနေ့ကျွန်တော်တို့ကြည့်တဲ့အခါမှာယောရှုရဲ့အသက်တကယ်ကိုကောင်းဆောင်ကောင်းနေတာမောရှေတေပြီးတဲ့အခါမှာသူဣသရေလလူမျိုးတဲ့ကောင်းဆောင်ဖြစ်တဲ့အခါမှာသူမောရှေကိုအပုတ်ချတာတခုမှမရှိကျွန်တော်တို့လူသားတွေရတော့လေနော်ကောင်းတဲ့အကုတ်ကိုပြောပေးမယ်အစားဟာကုတ်ကိုပြောရတယ်ဒါနဲ့သူကဘာဖြစ်လဲမောရှေကိုမကောင်းတာတခုမှမပြောဘဲနဲ့ဒီနေ့တွေးတက်တယ်ဖြစ်တဲ့တော်ထဲမှာမွေးလာတဲ့လူတွေရှေ့မှာမောရှေရဲ့ဖယားကိုချစ်တဲ့အကြောင်းမောရှေကိုအသက်တာကိုစံတင်ပြီးမှသူကမောရှေရဲ့တရားကိုသူဟောတယ်မောရှေအကြောင်းကိုတက်ခံပေးလို့ဆိုတာဒီနေ့တွေ့ရပါတယ်ဒါကြောင့်ဒီနေ့ယောရှုသည်ဖယားသခင်နှုတ်ကပတ်တော်နဲ့အသက်ရှင်တဲ့နှုတ်ကပတ်တော်ကိုဖတ်ရတဲ့လူဖြစ်တဲ့အတွက်ကြောင့်သူ့ရဲ့ဆရာသမားခေါင်းဆောင်တယောက်ဖြစ်လာတဲ့အခါမှာသူ့ရဲ့ဆရာသမားရဲ့ကျေးဇူးတရားကိုမမေ့ဘူးသူ့ရဲ့ဆရာသမားသူ့ရဲ့ဆံဖြစ်တယ်ဆိုတော့ဒီနေ့သူပြန်ပြီးမှမောရှေရဲ့တရားမောရှေရဲ့အတ္တဣသရေလသမိုင်းမှာမပြောက်သွားဖို့သူဘာလို့လဲပြန်ပြီးမှတွန်းတယ်ပြန်ပြီးမှဒီချမ်းစကားလေးသူဟောပြောတယ်ဆိုတော့ဒီနေ့ကျွန်တော်တို့တွေ့ရတယ်ဒါကြောင့်ဒါလေးလည်းအမတန်ကောင်းတဲ့ကောင်းတော်ကောင်းပြောရတတ်တာကျွန်တော်တို့ရဲ့တက်တာမှာနော်ယောရှုကဲ့သို့နော်ကျွန်တော်တို့ရဲ့စာနေရှိတယ်နော်အဲ့ဒီဆရာကောင်းတွေဒီနေ့ကျွန်တော်တို့ကျေးဇူးတက်တဲ့နှလုံးသားရှိအောင်အဲ့ဒီနှလုံးသားနဲ့တို့ရဲ့အသက်တော်မှာပြုတ်ခဲ့တဲ့အရာရဲ့ကောင်းကျိုးတွေကိုဒီနေ့ကျွန်တော်တို့တက်ခံရအောင်နော်ဘာလို့ဆိုတော့နောင်သားတွေအသိမှမဟုတ်ဘူးလေနော်အဲ့ဒါကဒီနေ့မှာလည်းကောင်းဆောင်ကောင်းတဲ့ရတဲ့တာဖြစ်တယ်ဆိုတော့ဒီနေ့ဖော်ပြချင်ပါတယ်နောက်ဆုံးအနေနဲ့နော်ယောရှုရဲ့အသက်တော်ကြည့်တဲ့အခါမှာဖယားသခင်ရဲ့ဂတိတော်မှာယုံကြည်ခြင်းနဲ့အသက်ရှင်တော်ဒီနေ့တွေ့ရပါတယ်ဖယားရဲ့ဂတိတော်ကိုယုံကြည်တယ်အဲ့ဒီယုံကြည်တဲ့အတိုင်းသူအသက်ရှင်တယ်ဆိုတော့ဒီနေ့ကျွန်တော်တို့တွေ့ရပါတယ်ကျွန်တော်တို့ယုံကြည်သူရဲ့လောကမှာအခက်ဆုံးကပါလေယုံတော့ယုံကြည်တယ်အသက်တာလိုက်လျှောက်ဖို့ရခက်တယ်နော်ဒီနေ့ကျွန်မကအစပါပါတယ်နော်ယုံတော့ယုံကြည်ပါတယ်ဘုရားသခင်ပါနော်ဒါပေမဲ့ဘုရားသခင်မိန့်တော်မူတဲ့များနဲ့အသက်ရှင်ဖို့ကပါလေမလိုက်လျှောက်နိုင်ကြဘူးအဲ့ဒါကျွန်တော်ရဲ့ပြဿနာသို့တော်လည်းယောရှုရဲ့အသက်တာမှာသူယုံကြည်တဲ့အတိုင်းမဖြစ်တဲ့သူအသက်ရှင်ဒါလေးကိုပြောပြချင်တယ်တရားဟောရာကျမ်းအခန်းကြီး14 6ကနေ9တွေ့တဲ့အခါမှာဒါရောတရားဟောရာကျမ်းဆိုတော့မောရှေခက်မှာကလေးကနော်မောရှေကဣသရေလလူမျိုးတွေလည်းက12ယောက်ကိုလွှတ်ပြီးမှပဲခါနာပြည်ကိုဆူဆမ်းဖို့လွှတ်လိုက်တယ်သူတို့ရောက်ရှိတဲ့ခါနာပြည်ဘယ်လိုတိုင်းပြည်လဲနေလို့ကောင်းမလားဘယ်လိုလူမျိုးရရှိတဲ့ဆူဆမ်းဖို့လွှတ်လိုက်တဲ့အခါမှာသူတို့ပြန်လာတယ်ရပောင်းလေးစားကြတဲ့အခါပြန်လာတယ်ပြန်ရောက်လာတဲ့အခါမှာ10ယောက်တော့သူကပြောတယ်အမလီအပေလေးအသေးကိုထားလာကြတယ်စပင်းသေးလေးလည်းကောင်းလိုက်တာလို့ပါလေနွားလူတွေကလည်းကောင်းလိုက်တာပြားရည်တွေကလည်းကောင်းလိုက်တာမြေရလည်းအရာကောင်းလိုက်ကောင်းတော့ပြောတယ်ဒါပေမဲ့သူတို့ပြောတဲ့ထဲမှာ
မကောင်းတာပါလေအဲ့ဒါမှရှိတဲ့အာနန္ဒလူတွေကအရင်ကြီးတော့ရှင်ကြီးတွေခန္ဓာကိုယ်အကြီးကြီးတွေအယံကောင်းတယ်ဒါပေမဲ့ဒီလူတွေငါတို့မနိုင်ဘူးငါတို့တော်နဲ့စားငါတို့နှံကောင်းပဲတကယ်လို့တိုက်လို့ရှင်ငါတို့ရှုံးမယ်တော်တော့မဖြစ်ဘူးပေါ့လို့ပြောရတယ်ဒါပေမဲ့ယေရှုကပြောတယ်လေဖယားသခင်ကဂတိထားပြီးသားအာဗြဟံဣဇက်ယာကုပ်မှာတည့်ရဲ့လူမျိုးတော်ကိုငါနိုးနဲ့ပြားရည်စီးတဲ့တိုက်ခါနာတိုက်ပြီးကိုပို့ပေးမလို့ပြောပြီးသားဖယားဂတိတော်ရှိအဲ့ဒီဂတိတော်ပေါ်မှာယုံကြည်ကြပါဒီလူတွေမကောင်းပြောတဲ့လူတွေရဲ့စကားကိုမယုံကြပါနဲ့ဘာလို့လဲဆိုရင်အဲ့ဒီဒီမှာရှိတဲ့အခုလောလောဆယ်ရှိနေတဲ့လူတွေဟာနော်ကြောက်စရာမလိုဘူးတဲ့တို့ကြောက်စရာမကိုကောင်တော့ကြီးတယ်ကြောက်စရာမလိုဘူးဘာလို့လဲဆိုရင်တဲ့တို့တွေကငါတို့စားစရာဖြစ်ရမယ်တို့မှာအမိတကယ်ပြုတဲ့အမိတကယ်မရှိဘူးငါတို့ဖက်မှာဖျားရှိတယ်သူတို့ကိုယ်ကိုယ်ယုံကြည်တဲ့သူတို့အားကိုးတဲ့သူတို့ရဲ့အမိတကယ်ပြုတဲ့ဘုရားကဘာလဲဘုရားလေအဲ့ဒါကိုသူပြောကြတာငါတို့ဘက်မှာငါတို့ကဘုရားကိုယုံကြည်တယ်ငါတို့ဘက်မှာဘုရားရှိတယ်ဒါကြောင့်ဒီအခုသွားရအောင်အခုတိုက်ရအောင်ယောရှုအဲ့ဒါနဲ့လူတွေကဘာလုပ်ကြလဲဝိုင်းပြီး10ယောက်ရဲ့စကားကိုလက်ခံတဲ့လူတွေကသူ့ကိုကြောက်နေပေါက်ကြတယ်ဆိုတော့တကယ်လည်းဘုရားကမပို့ဘူးလားသူကောင်းဆောင်ဖက်လာတဲ့ကောင်ကရောက်အောင်ပို့ပေးနိုင်တယ်ဒီနေ့သူကောင်းဆောင်မဖြစ်ခင်ကြတဲ့ဘုရားရဲ့ဂတိတော်ပေါ်မှာယုံကြည်ခြင်းရှိတယ်ဒါကြောင့်ဒီနေ့သူ့ရဲ့အသက်တာကိုကြည့်တဲ့အခါမှာဘုရားတကယ်မိန့်တော်မူတဲ့မြတ်တဲ့အားလုံးလုပ်တယ်နေယေရခေါမြို့ကိုတိမ့်ပိုက်ဖို့မလုပ်ပါအကျယ်ချက်လေးမပြောတော့ဘူးနော်ပြောတယ်ဘုရားပြောတဲ့အတိုင်းလုပ်တယ်အာအိမျိုးဝင်တယ်တိမ့်ပိုက်နိုင်ဖို့ဘာလို့ဘုရားပြောတဲ့အတိုင်းလုပ်တယ်ဒီဘာလဲယောရမြစ်ကြီးကိုဖြတ်ဖို့နဲ့ဘာလို့ဘုရားပြောတယ်မပြတ်တယ်မရှိဘူးတခုပြီးတခုပါပြည့်လေဘုရားပြောတဲ့အတိုင်းအသက်ရှင်တယ်အလုံးလုံးတဲ့အတွက်ကြောင့်သူ့ရဲ့ဘုဒီရှော့ရှူနဲ့နော်ပြဿနာမရှိဒုက္ခမရှိပဲနဲ့ပို့ဆောင်နိုင်ခဲ့တာဒီနေ့ကျွန်တော်တို့တွေ့ရပါတယ်အဲ့ဒါနဲ့သူ့ရဲ့နောက်ဆုံးသောနေ့ရောက်လာတဲ့အခါမှာသူပြောတဲ့စကားအိုးအာဗြဟံခက်ကြဲကဖယားတကယ်ကဒီငါတို့လူမျိုးတွေကိုချစ်ပြီးမှဘလို့ရွေးကောက်ခဲ့တယ်အာဗြဟံခက်ကြဲကနော်ရွေးကောက်ခဲ့တယ်ဖယားကချစ်တယ်ဒါကြောင့်အာဗြဟံကိုဘလို့ကောင်းချီးပေးတယ်ဣဇက်ကိုဘလို့ကောင်းချီးပေးတယ်ယာကုပ်ကိုဘလို့ကောင်းချီးအကုန်လုံးသူပြောပြအဲ့ဒီကနေနေငါတို့လူမျိုးတွေကဖယားစကားနားမထောင်ဘူးဖယားကိုတွေးပြီးလေငါတို့ကဘာလာဖယားနောက်လိုက်တယ်ဒါပေမဲ့ဖယားကငါတို့ကိုမပြုတ်ဘူးမဆုံးဘူးအာဗြဟံဣဇက်ယာကုပ်နဲ့ပြုတ်ခဲ့တဲ့ဂတိတော်ကိုဒီနေ့ပြည့်စုံစေဖို့ငါတို့ခံတဲ့တိုင်းပြည်ရောက်ဘုရားငါတို့ပြန်ပို့ပေးလေအဲ့ဒါကြောင့်နော်ဘုရားတကယ်ကိုမပုံကန်ကြနဲ့ဘုရားတကယ်ဂတိတည်တဲ့ဘုရားသက်သာရှိတဲ့ဘုရားဖြစ်တယ်သူဂတိပေးကြရတယ်အားလုံးကဒီနေ့သူပြောခဲ့တဲ့အထက်ကနေလေပြစ်ကွက်တဲ့ဂတိစကားတစ်ခုမှမရှိဘူးကောင်းကျိုးကိုတည်းငါတို့အကုန်လုံးခံစားရတယ်အကုန်လုံးခံစားရတယ်ဒီခန္ဓာတိုင်းပြီးရောက်လာတဲ့အခါမှာငါတို့မလုပ်တဲ့မြေမှာငါတို့နေရတယ်ငါတို့မတည်တဲ့မြို့ကိုဘုရားသခင်ငါတို့ကိုပေးတယ်ငါတို့မဆုတ်တဲ့အိမ်မှာငါတို့နေရတယ်ကိုယ်တိုင်မဆိုင်ခဲ့တဲ့စပြည့်ဥယျာဉ်တန်လို့ဥယျာဉ်တို့ထဲမှာငါတို့ဝါဆိုတဲ့ဆိုတာစားတော့ရတယ်ဘုရားသခင်ကအစင်တဲ့ငါတို့အတွက်ပြင်ဆင်လေးငါတို့ခံနိုင်တိုင်းပြီးနို့နဲ့ပြားရည်စီတဲ့အတိုင်းပြီးကိုပို့ပေးတာဘုရားကိုမစွန့်ကြနဲ့ဘုရားကိုမပယ်ကြနဲ့ကဲဒီနေ့ဣသရေလလူမျိုးတွေရွေးကြစားနေလို့ဘာကဘုရားကိုပို့ပယ်မလားနေလို့
ငါကတော့ငါနဲ့ငါအိမ်သားဖြစ်လို့ထာဝရဘုရားပဲငါဝတ်ပြုမယ်မင်းတို့ရွေးကြပါအတင်းအားလုံးမပြောရွေးချယ်ဖို့ပဲအဲ့ဒီချိန်မှာဣသရေလလူမျိုးတွေအားလုံးကလည်းဘာဖြစ်လဲခေါင်းဆောင်ယောရှုရဲ့စိန်ခေါ်ချက်ကိုကြားတဲ့အခါမှာဟုတ်တယ်ဘုရားတကယ်ငါတို့အပေါ်မှာတကယ်ပဲကောင်းတဲ့ဘုရားဖြစ်တယ်အဲ့ဒါကြောင့်ဒီဘုရားငါတို့ရဲ့ဘုရားဖြစ်တယ်ဒီဘုရားကိုငါတို့ရွေးချယ်တယ်ယောရှုရွေးချယ်တဲ့ဘုရားကိုငါတို့ရွေးချယ်ပါတယ်ယောရှုလိုလည်းမပေးသစ္စာဂတိခံခိုင်းပြီးပါတို့ရဲ့နေတီးတီးကိုလွှတ်လိုက်တယ်အဲ့ဒါဒီတဲ့ကောင်ကြောင့်ယောရှုအသက်တရားပြည့်လာတာနဲ့သူခေါ်တော်မူချက်ခံရတယ်ဆိုသူ့တမိုင်းမှာဒီနေ့ကျွန်တော်တို့တွေ့ရပါတယ်ဒါကြောင့်ဒီနေ့ကျွန်တော်မပြောချင်တယ်လေယောရှုသည်နော်ဖယားတကယ်အပေါ်မှာသူ့ရဲ့ခေါင်းဆောင်မောရှေအပေါ်မှာသူ့ရဲ့လူမျိုးတော်အပေါ်မှာဒါဒုသစ္စာရှိတဲ့ဉာဏ်တော်ကောင်းဖြစ်တယ်ပြီးတော့သူ့ရဲ့အတ္တတော်ကိုဒီနေ့ကျွန်တော်တို့ကြည့်တဲ့အခါမှာသူ့အိမ်ထောင်မှာပြဿနာမရှိဘူးဒီနေ့တမန်ကျမ်းစာထဲမှာမိသားစုရဲ့ပြဿနာရှိတယ်ဟာလေအများကြီးရှိတယ်နော်အိမ်ထောင်တယ်ဘာမှမရှိဘူးဘာလို့လဲယောရှုသူအိမ်ထောင်ဦးစီးဖြစ်တယ်သူကိုယ်တိုင်ကဘာဖြစ်လဲသူ့ရဲ့အတ္တတော်မှာဘုရားတကယ်ပြောတဲ့အတိုင်းတမန်ကျမ်းစာကိုနေ့ညမပြတ်ဖတ်ရပါပြုလေတဲ့မြတ်ကျမ်းစီလေတဲ့မြတ်အောင်မြင်လိမ့်မယ်ပြောတဲ့အတိုင်းတော့ပတ်တော်ကိုဖတ်ပြီးမှနှလုံးသွင်းပြီးမှသူ့ရဲ့မိသားစုကိုနှုတ်ပတ်တော်ပြီးနိုင်တဲ့အတွက်ကြောင့်မိသားစုမှာပြဿနာမရှိဘူးသူ့ရဲ့လူမျိုးတော်ကိုလည်းဒီနှုတ်ပတ်တော်ကိုပြီးနိုင်တဲ့အတွက်ကြောင့်ခါနာတိုင်းပြည်ဝင်တဲ့အထိနော်ပြဿနာဘာမှမရှိပဲနဲ့ဝင်နိုင်ခဲ့တယ်မောရှေကမှအမျိုးမျိုးကြုံခဲ့ရတယ်နော်ဆိုတော့ဒီနေ့ကျွန်တော်တို့အသက်တာမှာတမန်ကျမ်းစာလေးမှာမိသားစုတို့နှုတ်ပတ်တော်လို့ပြောတယ်ဟာခင်လေမိခင်လေဒီနေ့စိတ်ကိုချမ်းသာလေဖယားတကယ်ပေးထားတဲ့အမွေတို့တော့ပေါ်လာတဲ့မိအတွက်ဒီနေ့အသက်တာဆင်ခြင်ပါတဲ့ပါပေးပါလေတဲ့သားသမီးတို့ပါပေးမလဲဖယားရဲ့တော့ပတ်တော်ပေးမလားလောကအရာကိုပေးမလားဒါကြောင့်ဒီနေ့ဖယားရဲ့တော့ပတ်တော်ပေးပြီးပါဒီမိသားစုနဲ့ယောရှုမိသားစုကဲ့သို့လူသားတွေအားလုံးနဲ့ဆက်ဆံတဲ့အခါမှာဖြစ်စေဖယားနဲ့ပတ်သက်လာတဲ့တာဒုသစ္စာရှိတဲ့ငယ်တာအောင်ဖြစ်ဖို့ရအတွက်ဒီနေ့အဖေအမေမိဘနှစ်ပါးကအရင်တက်တာပြင်ဆင်ရအောင်အဲ့လိုပြင်ဆင်ပြီးတဲ့အခါမှာဖယားတကယ်အာဒမ်နဲ့အေဝါကိုအေဒေဥယျာဉ်မှာအစပြုပြီးအိမ်ထောင်ကိုတည်ပေးခဲ့တယ်အဲ့ဒီအိမ်ထောင်မှာဖယားနဲ့ဘာဖြစ်လဲမိန့်ထားရညနေတိုင်းမိန့်ထားရရှိတယ်ဒါဒီနေ့ဖယားတကယ်လိုချင်တယ်ဖယားနဲ့မိန့်ထားရဖွဲ့ဖို့ကဒီနေ့တင်ကိုယ်တိုင်ဆုတောင်းရမယ်တင်ကိုယ်တိုင်ကြားစာဖတ်2020ခုနှစ်ရဲ့တမန်ကျမ်းစာလေးမှာကျွန်တော်တို့မိသားစုတွေဖယားရဲ့နိုင်ငံတော်တည်ထောင်ဖို့ကျွန်တော်တို့အိမ်ထောင်တွေပါဝင်နိုင်ဖို့အသေးတော်မှာနိုးထချင်းတွေဖြစ်လာဖို့ကျွန်တော်တို့မိသားစုတွေပါဝင်နိုင်ဖို့အသေးတော်ဘုရားခင်ဘုန်းတော်ထင်ရှားဖို့မိသားစုတွေပါဝင်လာနိုင်ဖို့ရအတွက်ဒီနေ့ယောရှုကကျွန်တော်တို့စိတ်ခေါ်ပါတယ်သူ့ရဲ့တက်တာဒါကြောင့်ဖခင်လေဒီနေ့လာကြတဲ့ဖခင်မိခင်လေဒီနေ့ကိုသားသမီးတွေကိုပြတ်မထားပါနဲ့နော်ကျွန်မတခုလေးပြောချင်တယ်ကျွန်မသားသမီးတွေလည်းအများကြီးလိုပါတယ်ဒါပေမဲ့ကျွန်မတို့စီကံထားတာပါလေငယ်ငယ်ကလေးနံပါတ်1ဖယားနဲ့ပတ်သက်တာဘယ်တော့မှစိတ်မလျှော့ဘူးပြောတာဖယားနဲ့ပတ်သက်တာဘယ်တော့မှစိတ်မလျှော့ဘူးအခွင့်အရေးလာမတောင်းနဲ့ဒီနေ့ငါတနေ့ကလေးလေးဘယ်သွားရမှာဖျားကြောင်းလိုက်လုံးဝဖယားကြောင်းပြီးရင်သွားခွင့်ပြုတယ်နံပါတ်1ပညာရေးနဲ့ပတ်သက်လိုက်
ဘာခွင့်ရေးမှာလားတော့မချိတ်တွန်းတာဒါကြောင့်ဒီအခုလည်းဒုက္ခတွေရောက်ကြပါလေကိုယ်ပြောမှာကြောင့်အလုပ်တွေပြုတ်ကြမျိုးပေါ့နော်ရက်တည်နိုင်အဲကြောင့်ဒီနေ့ကျွန်တော်ပြောချင်တယ်ကျွန်တော်တို့ရဲ့အိမ်ထောင်တွေယောရှိရဲ့အိမ်ထောင်ကိုကြည့်ပြီးနံပါတ်1ရှိတဲ့နေရာရှိတဲ့လုပ်ငန်းရှိတဲ့အလုပ်အကိုင်ပေါ်မှာနော်အတဲတော်ပေါ်မှာတပည့်ကောင်းအမတမစံပြတ်တဲ့တပည့်တော်ဆက်ဖြစ်ကိုရန်တွေ့နေယောရှိအသက်တာအဖြစ်ကိုအာယူရအောင်နံပါတ်2ခေါင်းဆောင်ကောင်းတယောက်အနေမှာရပ်တည်နိုင်ဖို့ဒီနေ့ယောရှိအသက်တာအဖြစ်ကိုအာယူရအောင်တမန်ကျမ်းစာထဲမှာဘုရားသခင်ကနင်တို့ဘာလုပ်ရင်ဘာပေးမဲ့ဂတိတော်တွေရှိကျွန်တော်တို့ဂတိတော်1850ရှိအဲ့ဒါတွေကိုဒီနေ့သိပိုက်နိုင်ဖို့ဒီနေ့ချိုးလိုက်အောင်ယောရှုကယုံကြည်လို့သူယုံကြည်တဲ့တိုင်းသိပိုက်နိုင်လားဒီကျွန်တော်တို့သိပိုက်ဖို့ဘုရားအခွင့်အရေးပေးထားတယ်ပေးနေတယ်ဒါသိပိုက်နိုင်ဖို့ဒီနေ့ကျွန်တော်တို့ရဲ့အသက်တာဘာလို့ဖို့လို့နှုတ်ကပတ်တော်ဖတ်ပြီးနှုတ်ကပတ်တော်ခံယူပြီးနှလုံးသွင်းပြီးနှုတ်ကပတ်တော်နဲ့ကျွန်တော်တို့မိသားစုကိုဒီနေ့ဒီဆောက်ကြပါစို့လို့အားလုံးကိုခွန်အားပေးကြပါလေအယောက်တိုင်းကိုဘုရားတကယ်ကောင်းချီးပေးပါစေ